निकल जाए ला ओके एक गांव मार के क्या हाला क्या बार के हाय मी ओके एरो डिनियर एरो सिवा इधर पते लोगे पोनो सिवा कुतान बहु ये बात दोंगा रो बंदाई ने पते लोग योगे रे सीमा बंदाने बंदाई सिसिले लोलू मेरे सो तब ने सिवा इने सो पते दे सो सिवा कुतान रो ठीक आप क्योंकि जो आवे नेंगा मासूलुशी नेंगा जाए गोंबुल को किसारी सूलुशी सिवा कुतान बनी था ना ठीक आ ကံကြွယ်တာပဲဖြစ်တယ်နောက်ပြီးတော့ကျမတို့ရဲ့ပြည်သူတော်များများကလည်းစိုက်ပျိုးစိုက်ပျိုးရေးဖြစ်စီတွေကိုတခြားဒီပိုင်းနိုင်ငံတွေကိုပို့ပြီးတော့ဝင်စားရှာခဲ့ခြင်းမှာရှိတယ်အဲ့တော့အဲ့ဒါကိုကျမတို့အများကြီးပဲအနေထားပါတယ်အဲ့တော့အနေထားတဲ့ဟာအစရိယကဒါကကိုဗစ်ဖြစ်မှာမဟုတ်ပါဘူးကိုဗစ်မဖြစ်ခဲ့ကျမတို့စီးပွားရေးနဲ့ကုသရေးဝင်ပြီးဌာနအောင်မြဲပြောပါတယ်ကျမတို့ဟာဈေးကွက်တစ
ဲ့လူမျိုးမျိုးရှိမယ်ရွေးချယ်တဲ့အားလည်းရှိတာပေါ့နော်ဟိုဟိုဟိုဘက်ကပို့ပြီးတော့ပို့လို့ကောင်းတယ်ဒီဘက်ကပို့ပြီးကောင်းမှစားဖြင့်ရွေးချယ်စရာလည်းရှိတယ်နောက်ပြီးတော့ကိုယ့်ရဲ့ကိုယ်အဲလေယာထွက်ပုံပစ္စည်းတွေကိုလည်းပို့ပြီးတော့ကြည်ကြည်ပြန့်ပြန့်ဟိုဟိုရောင်းနိုင်တယ်လို့အမျိုးစုံနဲ့ပို့ပြီးတော့ရောင်းနိုင်တယ်ဟိုတနေ့နှစ်နေ့လေးကတစ်မျိုးနှစ်မျိုးပဲလူချင်းတယ်ဆိုလို့ရှိရင်လည်းဒီနိုင်ငံမှာစိုက်ပျိုးတဲ့ကုန်တွေကလည်းနှဲသွားမယ်ဟိုဟိုအမျိုးစားနေသွားမယ်ပေါ့အဲ့ဒါလေကျွန်တော်တို့သိပြီးတော့အားမပေးရင်အဲ့တော့စီဝါကုသကနေပြီးတော့ဒီလိုဟိုပူပရဈေးကွက်တွေရအောင်လို့ကြိုးစားခဲ့တာဆိုတော့ဒီအရင်3နှစ်ထက်ကပါပြီအဲ့တော့အဲ့ဒီဟာရဲ့အကျိုးဆက်တွေကိုလည်းဒီနေ့ဖြစ်မှုကျွန်တော်တို့ဒါဟိုကောင်းကျိုးတွေကိုခံစားရပါတယ်ဒီအချိန်မှာဆိုလို့ရှိရင်တနေရာရဲ့ဥပမာဆိုလို့ရှိရင်တရုတ်နိုင်ငံကိုကဒီကိုဗစ်နဲ့ပတ်သက်ပြီးတော့ဒီနေဆက်တွေပိတ်လိုက်တဲ့အခါမှာအဲ့ဒီဘက်ကကနေပြီးတော့ရောင်းတဲ့ကုန်တွေတော်တော်ကျသွားတယ်ဒါလည်းဒါတော့သဘာဝကျဒါပေမဲ့ကျမတို့ကနေပြီးတော့ဒီထိုင်းကိုရောင်းလာတယ်ဆန်တို့ပြောင်းတို့ထိုင်းကိုရောင်းလာတယ်တော်တော်များလာပြီအဲ့ဒီဘက်ကနေဆက်သွားလို့ရတဲ့အခါကျတော့နည်းနည်းတက်တာပဲပေါ့နော်အဲ့ဒါတွေကိုတော့ဟိုအသေးစိတ်အနေနဲ့ဦးအောင်သူကစီဝါကုသဒုဝင်ကြီးအနေနဲ့ဆက်ပြီးတော့ပြောပြပါလားဟုတ်ကဲ့အဲမင်္ဂလာပါခင်ဗျာနိုင်ငံတော်တိုင်းပြည်ကောင်းဆောင်တဲ့ဒီ COVID-19 ရောဂါနဲ့ပတ်သက်လို့ဒီကုန်သွယ်မှုကဏ္ဍပေါ်မှာအကျိုးတရားမှုဆွေးနွေးပွဲမှာပါဝင်ခွင့်ရတဲ့အတွက်များစွာဝမ်းမြောက်ခွင့်ပြုပါတယ်။ကျွန်တော်ကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်သူဖြစ်ပါတယ်။ COVID-19 ရဲ့ကုန်သွယ်မှုပေါ်မှာအကျိုးတရားမှုနဲ့ဆက်လင်းပြီးတော့မှကျွန်တော်၃ပိုင်းခွဲပြီးတော့ဆွေးနွေးလို့ပါတယ်။ပထမအချက်ကတော့ COVID ကြောင့်ကုန်သွယ်မှုကဏ္ဍထိခိုက်မှု၊ဒုတိယအချက်ကစီးပွားရေးကတည်းကစီစဉ်မှာပါဝင်မှုနဲ့နောက်ဆုံးချက်ကတော့ COVID လွန်စီးပွားရေးနလန်ထူမှုစီစဉ် COVID Recovery Plan မှာထည့်သွင်းစဉ်းစားသင့်တဲ့အချက်များဖြစ်ပါတယ်ပထမဆုံးကျွန်တော်ပြောချင်တာကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကသစ္စာကပြောခဲ့သလိုပဲဒီဈေးကွက်စီးပွားရေးစနစ်ပြည်ပြန်စွာဖြစ်ပေါ်စေပြီးတော့မှဒီကုသရေးဝန်မှုဖွံ့ဖြိုးတိုးတက်ခြင်းဖြင့်နိုင်ငံတော်ရဲ့ဖွံ့ဖြိုးတိုးတက်မှုထောက်ကူပြုရန်ဖြစ်ပါတယ်ကုန်ကယ်မှုဟာစုစုပေါင်းဒီပင်ထုတ်ကုန်တန်ဖိုး GDP ရဲ့၅ပုံတစ်ပုံလောက်ပါဝင်နေတဲ့အတွက်ကုသရေးဝယ်မှုဟာမြန်မာနိုင်ငံအတွက်အရေးပါပါတယ်။ကုသရေးဝယ်မှုဆိုတာရောင်းချင်းဝယ်ချင်းနဲ့မဟုတ်ပါဘူး။လေကွင်းတွေကနေထုတ်လုပ်သူတွေကပြည်သူများရဲ့ထမင်းစားစပွဲပေါ်အရောက်ကိုထုတ်လုပ်ပံ့ပိုးပို့ဆောင်စားသုံးဆွဲမှုစတဲ့ကွင်းဆက် supply chain တစ်ခုလုံးကိုလွှမ်းခြုံတာဖြစ်ပါတယ်။ COVID-19 ဟာမြန်မာနိုင်ငံရဲ့ပြည်တွင်းပြည်ပကုန်သွယ်မှုတစ်ခုစလုံးကိုထိခိုက်ခဲ့ပါတယ်။ကိုဗစ်ရောဂါကြောင့်အံတက်မှုများညမထွက်ရအမှန်များဟာတလိုင်းငံလုံးကထုတ်လုပ်မှုကုသရေးဝန်မှုလုပ်ငန်းတွေခီးသွွားလုပ်ငန်းတွေဟိုတယ်စားတောက်ဆိုင်ဝန်ဆောင်မှုလုပ်ငန်းတွေကိုကြီးကျယ်ထိခိုက်ခဲ့ပါတယ်။ကိုဗစ်ရောဂါမြန်မာနိုင်ငံကိုကူးစက်ရောက်ရှိလာကြောင်းကြေညာခဲ့တဲ့2020မတ်လ23ရက်နေ့ညလေပိုင်းကစလို့အထိတ်တလန့်ဖြစ်ပြီးဒီဆွေးနွေးပွဲမှာပါတဲ့ဒေါ်ဝင်းတင်တို့ရဲ့ City Map အပါအဝင်မြန်မာနိုင်ငံမှာရှိတဲ့စူပါမားကတ်များမှာဆက်စားစာနဲ့စေးဝါးတွေလူရဲ့ဝယ်မှုဖြစ်ပေါ်ခဲ့ပါတယ်။ပထမပိုင်းမှာစားစာနဲ့စေးဝါးမတ်စ်မျက်နှာပုံးစင်းတို့များရုပ်ကြီးရဲ့မြင့်တက်မှုနဲ့ရှားပါမှုပေါ်ပေါက်ခဲ့ပါတယ်။မိမိတို့ဝင်ကြီးဌာနအနေနဲ့ကုန်စည်တက်လက်မှုမရှိအောင်စောင့်ကြည့်ခဲ့ပြီးတော့ကုန်သည်ဆက်မှုလုပ်ငန်းရှင်များဖွဲ့ချုပ်တွေပူးပေါင်းကကုန်စည်တင်းစင်းတို့တည်ငြိမ်မှုကိုဆောင်ရွက်ခဲ့ပါတယ်။နိုင်ငံတော်ရဲ့လမ်းညွှန်ချက်နဲ့အရေးကြီးကုန်စည်ဥပဒေessential supply aid အရာစေဝါနဲ့စားစာများအမြတ်ရရှိရင်အလို့ငါစေနှုန်းအဆမတန်တင်ရောင်းချခြင်းတူလောင်ခြင်းဈေးကစားခြင်းမပြုရန်တားဆီးခဲ့ပါတယ်။
ပြည်တော်စုမြန်မာနိုင်ငံဆက်မှုနဲ့ကုန်တယ်လုပ်ငန်းရှင်များအသင်းမန္တလေးကုန်တယ်နဲ့ဆက်မှုလုပ်ငန်းရှင်များအသင်းကထိန်တော်အသင်းများဝီလတ်ရန်ကုန်စတဲ့ပြိပကပရဟိတအဖွဲ့အစည်းများလူရေးအသင်းဖွဲ့များကအခြေခံကုစီများကိုတက်တာတဲ့စဉ်လုံးဖြင့်ရောင်းချခြင်းအခမဲ့ဖြန့်ဝေခြင်းတို့မှာပူပေါင်းဆောင်ရွက်ခဲ့ပါတယ်ကျွန်တော်ဝန်ကြီးဌာနရဲ့အားသာချက်တစ်ချက်ကတော့ကိုဗစ်ဖြစ်တဲ့အချိန်မှာဒီအခြေခံစည်းနှုံးနဲ့ဒီကျွန်တော်လက်ဝယ်မှာဝယ်ထားတဲ့စံတန်းချိန်4000လောက်ရှိနေခဲ့ပါတယ်ဒီထဲကစံ8 4000ကိုတရုတ်နိုင်ငံဝူဟန်မြို့မှာနေထိုင်တဲ့ပြည်သူများအတွက်နိုင်ငံတော်ကလူတန်းမှုမှာမိမိတို့ဝန်ကြီးဌာနကတာဝန်ယူဆောင်ရွက်ပေးခဲ့ပါတယ်စံ8 3000ကိုရန်ကုန်တိုင်းဒေသကြီးအပြင်အခြေခံလူတန်းစားများထောက်ပံ့ရောင်းချနိုင်ရောင်းချပေးခဲ့ပါတယ်ကိုဗစ်နောက်ပိုင်းကာလတွေမှာတော့စားသုံးကုန်စည်နှုံးများဟာပုံမှန်အခြေအနေပြန်လည်ရောက်ရှိခဲ့ပါတယ်။ညမထွက်ရအမင်းကြောင့်အကောင်ခီးသွားလာမှာမသိဘူးလေ။ကျမတို့ကအခုကိုဗစ်လွန်တဲ့ကာလလို့အခုပြောလို့မရသေးဘူး။ကျမတို့ကိုဗစ်ကပထမလှိုင်းကိုတော့ကျမတို့တောင့်ပြီးခံနိုင်ခဲ့တယ်ပေါ့နော်။ဒါဒါမင်းပြီးသွားပြီလို့ပြောလို့မရသေးပါဘူး။ဟုတ်ကဲ့။ဟိုကျွန်တော်ဆလူရာကတော့ကိုဗစ်ဖြစ်ပြီးတော့နောက်ပိုင်းကာလလေးပြောတာပါ။အမှ initial မှာတော့ကျွန်တော်တို့တွေ panic buying ကိုခေါ်တယ်ဒီအထိတ်တလန့်ဝယ်ယူမှုတွေရှိခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့တွေစေနှုံးတွေတည်ငြိမ်မှုတွေအပေါ်အများကဝိုင်းဝန်းပူပေါင်းဆောင်ရွက်ကြတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်စေနှုံးတွေဟာပြန်လည်ကျဆင်းခဲ့ပါတယ်နောက်တစ်ခုကတော့ဘာဖြစ်လဲဆိုလို့ရှိရင်ဈေးကွက်မှာဘာတွေ့ရလဲဆိုတော့ဒီဝယ်လို့အားရောကြတဲ့အတွက်ကြောင့်မလို့ကုန်စေနှုံးတွေဟာကျင်နာလို့တက်မလာဘဲနဲ့အောက်ကိုရှော့ကျခဲ့တဲ့ဒီအခြေအနေများကိုရောက်ရှိခဲ့ပါတယ်အဲ့တော့ဒီပြဿနာဘာမှလဲဆိုလို့ရှိရင်ဒီပြည်ရင်းကုန်စီစစ်ဆင်မှုမှာအခြေခံမျိုးရှိခဲ့ပါတယ်သူပြင်းတော့တို့တို့ဒီခရမ်းကျင်ဒီတို့ကော်ပီတုတ်တို့ဓာရီကိုပို့ဆောင်မှုမှာဆိုရှင်လမ်းမှာတားဆီးမှုတွေညမထွက်ရအမိနေကြောင်းဒီလေကွက်ထဲကနေပြီးတော့မှကျွန်တော်တို့စားသုံးသူကိုရောက်အောင်မပို့နိုင်တဲ့အခါမျိုးမှာဆိုလို့ရှိရင်အချက်တဲတွေဖြစ်ခဲ့ပါတယ်ဒါကြောင့်မလို့စီးပွားရေးနဲ့ကုတန်းရောင်းဝယ်ဝန်ကြီးဌာနနဲ့ဒီရှမ်းပြည်နယ်အစိုးရဘရမဒီရန်ကုန်တိုင်းမန္တလေးတိုင်းနဲ့ဒီနေ့ပြီးတော့ကောင်စီတို့နဲ့ဒါပူပေါင်းညှိနှိုင်းပြီးတဲ့အခါကျတော့ကုန်စီစနစ်မှန်ကန်ရေးကိုကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်။နောက်တစ်ခုကတော့ဒီတွေရပါတော့ဟိုဆွဆွရင်ရတာတစ်ခုကတော့လူကွန်းကပြောသလိုခန်းကျင်သေးတို့လိုလေယာထွက်ပစ္စည်းတွေအားကြာကြာမခံဘူးပေါ့။အဲ့တော့ချိလေချိလေနည်းနည်းလေးချိသွားတယ်ဆိုရင်တော့ပျက်စီးသွားတယ်။ပျက်စီးသွားတယ်ဆိုတဲ့အခါကျဈေးကောင်းကောင်းမရဘူး။အဲ့ဒါကိုကျွန်တော်တို့ကစိတ်ပူရတယ်။စိတ်ပူတဲ့အခါကျတော့ဟိုအထူးဖြင့်ဘောပြည်ပကိုပို့ဖို့မပို့နိုင်တဲ့အခြေအနေမှာဆိုလို့ရှင်ပြည်တွင်းမှာတုံးမှုကတိတ်အရေးကြီးပါတယ်တော့ပြည်တွင်းဆက်သွယ်ရေးကတိတ်ပြီးတော့အရေးကြီးပါတယ်အဲ့ဒါကိုလည်းစီးပွားကူတန်းကိုဘာလို့ဒါအထူးဂရုစိုက်ပြီးတော့ပို့ဆိုပြီးတော့အဲညွှန်ကြားချက်ထုတ်ခဲ့တဲ့အခါကျတော့စီးပွားကူတန်းကလည်းဒါကြီးလုတ်ပေးခဲ့ပါတယ်ပထမဦးဆုံးကိုဗစ်ဖြစ်ခါစမှာဦးအောင်သူတို့လည်းသတိရပါလိမ့်မယ်တခြားပြည်သူတွေလည်းသတိရမယ်ထင်ပါတယ်ဟိုခန်းရည်ဒီကိစ္စကပြဿနာထွက်တက်လာတယ်ဒါမှစတော့မှာပေါ့နော်ခရမ်းရင်သီးတွေရတဲ့ကောင်းဒါလိုင်းလိုင်းကြီးထွက်နေဒီတင်မှလည်းလိုင်းလိုင်းကြီးထွက်တယ်လိုင်းလိုင်းထွက်တဲ့နှစ်ဖြစ်နေတဲ့ခါမှာသွားပြီးရောင်းမောကလည်းခက်နေတာပေါ့ဟိုဘက်ကလည်းပို့လို့မရဘူးအဲ့တော့ကျမတို့ပြည်တွင်းဈေးကွက်ရှာဖို့ဆိုပြီးတော့စီးပွားကူတန်းကနေပြီးတော့ဥဆောင်ပြီးတော့လုပ်ပါတယ်အဲ့ဒါလည်းတော်တော်အောင်မြင်မြင်ရှိတယ်လို့ကျမတို့နားလည်ပါတယ်ဟိုကျမတို့ထင်တယ်လို့ပေါ့နော်ခရမ်းရင်သီးဈေးကွက်ကြီးကတခါလုံးဝပြုတ်ကျသွားတာမရှိခဲ့ပါဘူးအဲ့တော့အဲ့ဒီဟာမှာဝန်ထူတို့ဘယ်လိုဒီဟာကိုထိမ့်သိမ့်ခဲ့လဲဆိုတာကိုနည်းနည်းပြောပြပေးလို့ရမှာနော်ဟုတ်ကဲ့ကျွန်တော်တို့နေအဓိကတော့ရှမ်းပြည်နယ်ဆိုရနဲ့ကျွန်တော်ချိတ်ဆက်ပါတယ်ရှမ်းပြည်နယ်ဆိုရကဒီကုန်ကားတွေပေါ့ဒီပေချိန်ထွက်လာမလဲဆိုတော့ကျွန်တော်နံပါတ်2ကိုယူပါတယ်ယူပြီးတဲ့အခါကျတော့ဒီဖြတ်သွားမယ့်ဒီနေ့တိုင်းဒေသကြီးတွေကိုကျွန်တော်တို့အကြောင်းကြားပါတယ်အကြောင်းကြားပြီးတဲ့အခါကျတော့ရန်ကုန်မြို့မှာလည်းဒီကုန်စည်ဈေးကွက်တွေပြင်ပြပြင်ပြဖို့ဆိုပြီးတော့ကျွန်တော်တို့အနေနဲ့မြစ်တာရက်ခံပါတယ်ဒီအခါကျတော့ကျွန်တော်စီးပွားကူတန်းကဒီစားသုံးသူရေးရာဦးစီးဌာနကဝန်ထမ်းတွေကိုလည်းဒီကုန်စည်တိုင်းမှာမနေ့စောကြီးသွားစောင့်ဒီအခါကျတော့ဒီလုပ်ငန်းတွေအဆင်ပြေချွတ်ချွတ်မွေ့ဖြစ်လားမဖြစ်လားဆိုတာကိုစောင့်ကြည့်စီခဲ့ပါတယ်ဒါကြောင့်မလို့ဒီပြဿနာကတော့ဒါပြေလည်သွားခဲ့တယ်လို့ကျွန်တော်ဆိုနိုင်ပါတယ်အဲနောက်တစ်ခုကတော့နေဆက်ကုန်သွယ်ရေးပါနေဆက်ကုန်သွယ်ရေးမှာကျွန်တော်တို့ရဲ့ဒီကုန်စည်တွေပြည့်ပြည့်နေရဒီပေါ်ကျွန်တော်တို့ဘက်ကယောဂါမရှိတော့တော့ပို့ရတာပြဿနာမရှိပေမယ့်ကျွန်တော်တို့ကမှယောဂါရှိပြီးပြင်ညာလိုက်တာနဲ့တရုတ်ဘက်ကဒီပေါ်မှာအစီမင်းစီကန်းတွေပုံမှုပြီးတော့မှတင်ချက်ခဲ့ပါတယ်အဲ့ခါမှာကျွန်တော်တို့ရဲ့ဖရဲတွေတခွားတွေပြီးတော့ငပြောသီးတွေပြောင်းစသဖြင့်တင်ပို့မှုတွေပြဿနာတွေဖြစ်ခဲ့ပါတယ်အဲကျွန်တော်တို့နေဆက်ကဒီဖူစာပြောင်းတင်ပို့မှုမှာဆိုရင်တော့အရင်တုန်းကနေဆက်ကုန်သွယ်ရေးကနေတင်ပို့နေတာဖြစ်ပေမဲ့သူတို့ဘက်ကစီကန်းတင်ချလိုက်တဲ့အခါမှာဒီပြောင်းနေဆက်ပြီးတင်ပို့လို့မရလို့ဒါ
ချောင်းထဲကိုပစ်ချရတဲ့အခြေအနေမျိုးတွေဒီရောက်ရှိခဲ့ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီအဆင့်အဆင့်မှာကျွန်တော်ညှိနှိုင်းမှုတွေလုပ်ပါတယ်။လုပ်တာကတော့ကျွန်တော်ဒေသအဆင့်မှာဆိုလို့ရှိရင်ကိုပဲအဲဒီတရုတ်နိုင်ငံအချမ်းနဲ့ကျွန်တော်ဘက်ကအာဏာပိုင်တွေညှိနှိုင်းဆွေးနွေးတာကိုလုပ်ပါတယ်။နောက်တစ်ခုကတော့ရှမ်းပြည်နယ်အစိုးရကိုမြစ်တာရက်ခံပြီးတော့မှအာတွင်ကြီးကိုဟိုကျွန်တော်တို့နေဆက်တွေကိုတွားရောက်ပြီးတော့မှနှစ်ဖက်ကြာညှိနှိုင်းမှုကိုကျွန်တော်တို့ပြုလုပ်ရှိခဲ့ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီနေပြည်တော်ဘက်ကလည်းနိုင်ငံတော်သမ္မတကြီးကနေပြီးတော့မှတရုတ်နိုင်ငံဒီသမ္မတကြီးနဲ့တိုက်ရိုက်ကျွန်တော်တို့ပြောကြားညှိနှိုင်းတာရှိတယ်လို့ကျွန်တော်တို့စီးပွားကုသန်းဝင်ကြီးအနေနဲ့ဒီတရုတ်တမကြီးနဲ့ညှိနှိုင်းပြီးတော့မှအဆင်ဆောင်ရပါတယ်။ဒါတွေမကသေးပါဘူးကျွန်တော်တို့တရုတ်နိုင်ငံမှာရှိတဲ့ဒီကောင်စစ်ဝင်ချုပ်တွေနောက်တော့တမကြီးတွေကလည်းဒါညှိနှိုင်းမှုတွေဆောင်ရွက်တဲ့ခါမှာဒီကောင်စီစနစ်မှာအထက်တောင်ပြည်လေခဲ့ပါတယ်ဒီထဲမှာဖြစ်တဲ့တခုကတော့ CMB ကုန်ကြမ်းပြတ်လတ်မှုတခုဖြစ်ပါတယ် CMB ကုန်ကြမ်းနေရာတရုတ်နိုင်ငံကလာတုံးလန်းကလာတဲ့အခါမှာအခက်အခဲတွေကြုံတွေ့ရပါတယ်အကြောင်းမလို့ကျွန်တော်နေဆက်မှာအဆင်ပြေအောင်လို့ညှိနှိုင်းခဲ့ပါတယ်ဒီပြင်ပဲဒီကျွန်တော်ကုန်လန်းကပို့မီစားလေချောင်းကပို့ဆောင်မှုဒီကိုလည်းကျွန်တော်တို့အထူးကုန်ကြမ်းတွေရည်စီစဉ်ပြီးတော့မှဆောင်ရွက်ပေးခဲ့ပါတယ်ဒီလိုဆရာကျွန်တော်တို့အခုပြောသွားတဲ့နေရာမှာပေါ့နော်ဒီပြည်တွင်းကုန်သွယ်မှုเนี่ยပတ်သက်လို့ဘယ်လောက်အရေးကြီးလဲဆိုတာပါသားပါတယ်ဒီချို့ကိစ္စတွေတချို့ပစ္စည်းတွေကြတော့ပြည်ပအောင်မပို့နိုင်တဲ့အခါကျတော့ပြည်တွင်းဈေးကွက်ကိုပဲအားကိုးရပါတယ်ပြည်တွင်းဈေးကွက်အားကိုးရဆိုရင်လည်းပြည်တွင်းမှာဆက်သွယ်မှုပေါ့ဆက်သွယ်ရေးပေါ့ပုံမျိုးပို့ရေးရတဲ့အရေးကြီးပါပဲဒီမှာကျွန်တော်တို့ဒီနေ့ဆွေးနွေးမဲ့အမျိုးသမီးနှစ်ယောက်ဒေါ်ဝင်းဝင်းတင်နဲ့ဒေါ်သက်စုတီပြဿနာရှိတယ်ဘာပြဿနာလဲဆိုပါပွေးထားတဲ့ဓာတ်ပုံလေးနဲ့လူနေရလုံးဝမတူအဲ့တော့ဘယ်သူကဘယ်လိုမှမှန်ရအင်တာမတ်ကပါလေကပါလေဆိုတော့စကားပြောမှပဲတည်တော့မှာပေါ့နော်အဲ့တော့ဒေါ်ဝင်းတင်ကိုကုနာဆက်သွယ်မှုရှိနေလို့မေးပြစေဒီပုံရတော့ဘယ်ဟာဒေါ်ဝင်းဝင်းတင်မှန်ကိုပြောမှန်းလို့မရပါဘူးအဲ့ဒါတော့ဒီလိုပြည်တွင်းပေါ့နော်ဆက်သွယ်မှုကုန်တွေပို့ဖို့တဲ့ဆက်သွယ်မှုလမ်းကြောင်းတွေပို့ပြီးတော့ကောင်းအောင်လို့လမ်းကြောင်းတွေမှာကုန်တွေကနေပြီးတော့မကြံ့ကြံ့နေအောင်လို့ဘယ်လိုများအစီအစဉ်တွေလုပ်ခဲ့လဲလုပ်နေပါလဲဖြစ်ပါချင်းအဲ့ဒါဝင်ဝင်တင်ပါโอเคဟုတ်ပါတယ်ချင်းဟုတ်ပါတယ်လေးစားပါတယ်မေစုနဲ့တကွဒူဝင်ကြီးနဲ့ညီမလေးမသေးတို့ကိုဒီလိုဆွေးနွေးပွဲမှာကျွန်မပါဝင်ဆွေးနွေးခွင့်ရတဲ့အတွက်အများကြီးဝမ်းသာကြုံမိပါကြောင်းပထမဦးစွာပြောကြားလိုပါတယ်ချင်းကျွန်မတို့ဝင်ဝင်တင်ဖြစ်ပါတယ်ကျွန်မအနေနဲ့CD holding မှာ group CEO အနေနဲ့ဒီလက်လီဖြစ်ပြီးလက်လီပုံစံဒီကိုပြည်တွင်းမှာဆောင်ရွက်နေတယ်လို့ဖြန့်ချီလုပ်ငန်းများကိုလည်းဆောင်ရွက်နေရှိပါတယ်ရှင်။အနေနဲ့ဒီနေ့တင်ပြချင်တာကတော့အပိုင်း၄ပိုင်းနဲ့အပိုင်း၄ပိုင်းနဲ့ကျွန်မတင်ပြချင်ပါတယ်။ပထမပိုင်းကတော့ကျွန်တော် COVID-19 စဖြစ်တဲ့အချိန်မှာဒီပြည်တွင်းမှာရှိတဲ့ဒီလက်လီလက်ကားကဏ္ဍမှာတက်ရောက်မှုပိုင်းကိုကျွန်မအနေနဲ့တင်ပြလိုပါတယ်ရှင်။ဟုတ်ကျွန်တော်တို့ဒီလက်လီကဏ္ဍဒီလက်လီလက်ကားကဏ္ဍဆိုတာကပြည်တွင်းကုန်သွယ်မှုအတွက်ကောကုန်စည်စည်းစိမ်းမှုအတွက်မှာပါအလိုမဲ့အရေးပါတဲ့ကဏ္ဍဖြစ်ပါလေရှင်တနိုင်ငံလုံးနေထားနေဆိုရင်လက်လီဆိုင်ပေါင်း3သိန်းကျော်4သိန်းခန့်ရှိနေပြီးတော့ဒီမီယိုဖလာပုံစံမျိုးနဲ့အများစုကလုံနေကြတာဖြစ်ပါတယ်ဒီ3သိန်းကျော်4သိန်းကဈေးကွက်ဝယ်စုအားဖြင့်90ရာခိုင်နှုန်းခန့်ရှိနေပါတယ်ရှင်။ဒါပေမဲ့နောက်ပိုင်းမှာတော့ဒီ10စုနဲ့20စုအတွင်းမှာလူနေမှုပုံစံပြောင်းလာတာနဲ့အမျှစူပါမားကတ်များ convenience store များ shopping center များအားလည်းဈေးကွက်ဝယ်စုတွေရလာတာကိုတွေ့ရှိရပါတယ်ရှင်။အခုလောလောဆယ်မှာဒီလို modern ပုံစံမျိုးနဲ့ဒီ supermarket တွေ convenience store တွေအနေပြီးတော့ဆေးရခိုင်နှုန်းခန့်ဈေးကွက်ဝယ်စုကိုရယူထားတာရှိနေပါတယ်ရှင်။ဆိုတော့အခုခုနဒီဝင်ကြီးပြောကြည့်လို့ပါပဲ။ဒီဘက်နစ်ပိုင်းပေါ့နော် COVID-19 ဆက်ပြီးတော့ဖြစ်တဲ့အချိန်မှာဘက်နစ်ပိုင်းနေဆက်ပြီးတော့တော်တော်လေးဖြစ်ပွားခဲ့ပါတယ်။အဲ့ဒီဆေးရလောက်ဟိုဆိုင်များမှာပေါ့နော်ကျွန်တော်တို့ဒီဆိုင်တွေအပါအဝင်တခြားဒီလက်လီဆိုင်များစားတောက်ကုန်များနောက်ခြားတဲ့လက်လီဆိုင်များဈေးဝါဆိုင်များမှာတော်တော်လေးဘန်နစ်ပိုင်းဖြစ်ခဲ့ပါတယ်ဒီဘန်နစ်ပိုင်းကလည်းတင်းကျပ်မတိုင်ခင်မှာပုံမှန်ကုန်ပစ္စည်းဝယ်ယူစုဆောင်တဲ့အချိန်နဲ့ကြုံဆုံသွားတဲ့အတွက်လည်းပို့ပြီးတော့ဒါစိုးရိမ်မှုတွေပို့ပြီးတော့
အနေငယ်ပို့ပြီးတော့ဖြစ်ပွားခဲ့ပါတယ်ရှင်။ဒါပေမဲ့တင်းကျပ်နောက်ပိုင်းမှာတော့ကျမတို့ဒီဝယ်လိုမှုအားဟာပုံမှန်အနေအထားကိုတဖြည်းဖြည်းနဲ့ပြန်ပြီးတော့ရောက်လာပါတယ်ရှင်။အခုတိုင်မဲ့ဒီမေနဲ့ဂျွန်လမှာစပြီးတော့ဝယ်လိုအားတွေပုံမှန်အနေအထားထက်တောင်မှပို့ပြီးတော့တဖြည်းဖြည်းနဲ့ကျဆင်းလာပြီးတော့ဥမာကျမတို့ရဲ့အယောင်းဆိုင်များမှာယခင်နှစ်ထက်စာရင်20ရာခိုင်နှုန်းခန့်အထိကျဆင်းလာတာကိုကျမတို့တွေ့လာရပါတယ်ရှင်။ကျမအနေနဲ့ကတော့ဒီနေ့ဒီကိုစားပြုပြီးပြောချင်တာကတော့ခုနဒီလက်လီလက်ကကဏ္ဍကိုကိုစားပြုပြီးတော့ကျမအနေနဲ့တင်ပြချင်ပါတယ်ရှင်။ဟုတ်ဆိုတော့ဒီခုနအဲ့ဒီဘိုင်းဖြစ်ပြီးတော့ဒီ supply chain ကလည်းခုနဒူးနေနေပြောသလိုပဲဒီအကန့်အသတ်ဒီဟိုဒီငယ်မြေဖြတ်ကျော်အကန့်အသတ်ဒီဒီညမထွက်ရအမိန့်တွေကြောင့်မို့လို့ supply chain ပြတ်တောက်မှုလည်းတော်တော်လေးဖြစ်ပွားခဲ့ပါတယ်ဆိုတော့ဒီတင်းကျပ်နောက်ပိုင်းတင်းကျပ်နောက်ပိုင်းဒီ April လကုန်မှာတာပြန်လည်ပြီးတော့ပုံမှန်အတိုင်းပြန်ပြီးတော့ဖြစ်ခဲ့ပါတယ်ရှင်နောက်တော့ဒီယောဂပူစပြီးတော့တွေ့ရှိချိန်အားဒီစပြီးတော့ဒီတိုင်းနဲ့ပြည်နယ်များမှာရှိတဲ့အစိုးရညာလေဒီယောဂပြောင်းဝမှုကိုထိန်းသိမ်းနိုင်မှုအတွက်ကိုဒီဈေးများမှာမရှိမဖြစ်တောင်းချသည့်မရှိမဖြစ်လိုအပ်တဲ့စားသောက်ကုန်များဈေးဝယ်များရောင်းချတဲ့ဆိုင်များဈေးများကိုတော့ဖွင့်လှစ်ခွင့်ပေးပြီးတော့ကျန်ပစ္စည်းတွေကိုရောင်းချတဲ့ဆိုင်ငယ်များကိုတော့ပိတ်ထားစေခဲ့ပါတယ်။ဆိုတော့ဒီ COVID-19 မှာပြည်တွင်းကုန်သွယ်မှုကဏ္ဍအတွက်မှာဆိုရင်တော့ကျမတို့စားသောက်ကုန်နဲ့ဒါမရှိမဖြစ်ရောင်းချတဲ့စားသောက်ကုန်နဲ့ဈေးဝယ်တွေအနေနဲ့ကတော့ဟိုဒီစီးပွားရေးလက်ပတ်မှုတစ်ခုရှိနေပြီမယ့်အဓိကအထူးခိုက်ဆုံးဖြစ်သွားတဲ့အနေထားကတော့ဒီအဝတ်အထည်တွေလက်ဝတ်ရည်နာတွေဒီလိုဟိုဒီလူသုံးကုန်ပစ္စည်းတွေရောင်းချတဲ့ဆိုင်ကမ်းတွေကတော့တော်တော်လေးအထိနာတဲ့အနေထားမှာရှိနေပါတယ်ရှင်။ယခုတတိလေဝယ်လိုအားဆက်ပြီးတော့ဒီအပြင်ပြန်ပြီးတော့ထွက်လို့ရလာတဲ့ရလာပြီးမဲ့လေဝယ်လိုအားဆက်ပြီးတော့ကြာဆင်းနေတဲ့အတွက်ကြောင့်မို့လို့ဒီခုနအစားအသောက်မဟုတ်တဲ့ရောင်းချတဲ့ဒီလက်လီဆိုင်တွေကအများကြီးခက်ခဲပြီးရှိနေပါတယ်လွန်ခဲ့တဲ့နှစ်ထက်စာရင်လေ80ရာခိုင်နှုန်းအထိဟိုအယောင်အားတွေကျဆင်းနေတာကိုလေကျမတို့စမ်းစစ်တွေ့ရှိရပါတယ်ရှင်ဟုတ်ကဲ့ကျမအနေနဲ့ဒါပေမဲ့ဒီ COVID-19 ကာလအတွင်းမှာဒါအခက်ခဲကြားနေပြီးတော့ဖြစ်ပေါ်လာတဲ့ခွေးရေးတရက်ကတော့လူတိုင်းစီးပွားရေးဒီကုသရေးဝယ်ရေးလုပ်နေတဲ့လူတိုင်းကဒီ online ပေါ်ကနေပြီးတော့ပို့ပြီးတော့ဆောင်ရွက်လာကြတယ်ဟိုလက်လီရောင်းဆိုင်တွေကလည်း Facebook တို့ online ပေါ်ကနေပြီးတော့ပို့ပြီးတော့အလေးထားပြီးအားကိုးပြီးတော့ညောင်းချလာတာကိုတွေ့ရပါတယ်အဲ့ဒါကတော့ဒီအခက်ခဲကြားနေပြီးတော့တွေ့ရှိလာတဲ့ရရှိလာတဲ့အခွင့်အလမ်းတည်းရဲ့လို့လေကျွန်မအနေနဲ့သုံးသပ်မိပါတယ်ရှင်ဆိုတော့ဒါကျွန်မအနေနဲ့ဒီပထမပိုင်းကိုပြောကြားပြီးတဲ့အချိန်မှာတော့ဒုတိယအပိုင်းအနေနဲ့ကျွန်မတို့နိုင်ငံမှာဒီစားနပ်ရိက္ခာနဲ့ဒီစိုက်ပျိုးထွက်ကုန်များ value added ကုန်ပစ္စည်းများပုံမူပြီးတော့တိုးတက်ပြီးတော့ဆောင်ရွက်နိုင်ဖို့အတွက်ကျွန်မအနေနဲ့တင်ပြခြင်းပါတယ်ဒီ COVID-19 ကဒါခုနကမေစုပြောသလိုဒူးဝင်ကြီးပြောသလိုပဲဒီပြည်တွင်းမှာဒီစိုက်ပျိုးရေးထွက်ကုန်များလောင်းလာစွာဒါရှိနေဖို့လောင်းလာစွာပူလုံမှုရှိနေဖို့နဲ့လောင်းလာစွာဒါထုတ်လုပ်နိုင်ဖို့အတွက်အလွန်ပဲအရေးကြီးရယ်ဆိုတာကိုဒါမိမောင်းထုတ်ပြပါတယ်ရှင်ကျမတို့ဒီမြန်မာနိုင်ငံကစိုက်ပျိုးရေးနိုင်ငံဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ COVID-19 ကပ်ရောဂါကိုကျော်လွှားတဲ့အခါမှာဒီကဒီပြည်သူတွေအနေနဲ့စားသောက်ကုန်ပေါ်မှာစားနပ်ရိက္ခာပူလုံမှုပေါ်မှာတိတ်ပြီးတော့စိုးရင်ပူပန်မှုတခြားနိုင်ငံတည်းစားရင်တော့တက်တာလေလို့ကျွန်မမြင်ပါတယ်ရှင်။အဲ့ဒီဒီတက်တာမှုကလည်းစိုက်ပျိုးရေးကိုကျွန်တော်တို့အခြေခံလုပ်ထားပြီးတော့စားနပ်ရိက္ခာကိုကျွန်တော်တို့ပူလုံအောင်ကျွန်တော်တို့ဒါဇက်တိုက်ဆောင်ရွက်ခဲ့တဲ့အနေအထားကြောင့်ဖြစ်ပါတယ်ရှင်။ဒီဟာကိုလည်းဆက်ပြီးတော့အရှင်မြင့်ပြီးတော့ဆောင်ရွက်နိုင်ဖို့အတွက်ကိုလည်းကျမတို့ဆောင်ရွက်နိုင်ဖို့လိုမယ်လို့လည်းကျမတင်ပြခြင်းပါတယ်။ဒါဒီစိုက်ပျိုးရေးကဏ္ဍကနိုင်ငံအတွက်ဒါနိုင်ငံဖွံ့ဖြိုးမှုအတွက်က import substitution အတွက်ကဒီ export opportunity အတွက်ကအများကြီးအလားအလာရှိရဲဆိုတာကိုလည်းဒါအမေစုခုနကတော့
တင်ကြတဲ့အချိန်မေစုညွှန်ကြားတဲ့အချိန်မှာလည်းပါလာပြီးတာဖြစ်ပါတယ်။ကျမတို့အနေနဲ့ဒီလိုဒီကဏ္ဍကိုဖွံ့ဖြိုးဖို့ဆိုတာလေ SME ကဏ္ဍကိုဖွံ့ဖြိုးတာဖွံ့ဖြိုးအောင်ဆောင်ရွက်တာနဲ့တူညီရလို့လည်းကျမမြင်ပါတယ် SME ကဏ္ဍမှာဆိုရင်တော့ကျမတို့အငြင်းကြားနေရတဲ့အခက်အခဲပေါ့နော်အခက်အခဲတွေကြားထဲမှာမြေဒီထိတ်ဆုံးအခက်အခဲ၃ချက်ကတော့ကျမတို့ဒီငွေကြေးအရင်းနှီးရရှိဖို့အတွက်အခက်အခဲတာနောက်ဒီနည်းပညာရရှိဖို့အခက်အခဲတာဈေးကွက်ဝေစုရရှိဖို့အခက်အခဲတာဆိုပြီးတော့ကျမတို့အဲ့ဒါတွေကိုအငြင်းတန်းကြားသိရပါတယ်နိုင်ငံတော်နဲ့ကျမတို့ပုဂ္ဂလိကကဏ္ဍအနေပြီးတော့ပူးပေါင်းပြီးတော့ကျမတို့ဖြည့်ရှင်းနိုင်ဖို့အတွက်လိုအပ်ပါတယ်ရှင့်အဲ့ဒါအပြင်နိုင်ငံတော်အနေနဲ့လည်းကျမအနေနဲ့ဟိုအကြံပြုတင်ပြချင်တာကတော့ဒီ FTA ဘိုင်းဆိုင်ရာလုပ်ထုံးလုပ်ငန်းများကို SME လုပ်ငန်းတွေနဲ့ဒါလုတ်ကင်နိုင်တဲ့စံချိန်စံညွှန်းတွေဖြစ်ဖို့အတွက်ပြုပြင်ပြောင်းလဲခြင်းများဒီစားနဲ့ဒီစိုက်ပျိုးထွက်ကုန်များနဲ့တာဝါထွက်ကုန်များအတွက်စံချိန်စံညွှန်းတွေသတ်မှတ်ဖို့နောက်တော့ဒီ accredited ဖြစ်တဲ့ဓာတ်ခွဲခန်းတွေပုဂ္ဂလိကကဏ္ဍတွေမှာနိုင်ငံတော်တွင်းမှာပို့ပြီးတော့ဒါထွက်ပေါ်လာဖို့အတွက်ကိုကျွန်မအနေနဲ့တင်ပြလုပ်ပါတယ်ရှင်ဟုတ်ဆိုတော့နောက်ထပ်ဒီတင်ပြတတိယပိုင်းအနေနဲ့ကျွန်မတင်ပြချင်တာကတော့ခုဒီကျွန်မတို့မီယိုဖလာခုနအထက်ကတင်ပြထားသလိုပဲမီယိုဖလာလုပ်နေတဲ့လုပ်ငန်းရှင်တွေကအများစုဖြစ်ပါတယ်လက်လီလုပ်ငန်းကဏ္ဍမှာဆိုတော့ဒီမီယိုဖလာလုပ်ငန်းတွေကနေပြီးတော့တဖြည်းဖြည်းဒီခေတ်တည်းခေတ်နဲ့အညီလိုက်လျောညီဆွေစာရှိအောင်စီမံအုပ်ချုပ်နိုင်ဖို့ဒီလုပ်ငန်းတွေကိုစနစ်တကျလုပ်ကိုင်နိုင်ဖို့ကအခုလောလောဆယ်မှာတော့ခက်ခဲရှိနေသေးတဲ့အခြေအနေဖြစ်ပါတယ်ဒီလုပ်ငန်းတွေစနစ်တကျဆောင်ရွက်လာခြင်းအဖြစ်လည်းတစ်ဖက်ကနေပြီးတော့ဒီ supply chain ကို supply chain တိုးတက်မှုကိုအများကြီးဒါအထောက်ပံ့ဖြစ်စေမှာဖြစ်ပါတယ်ရှင်အဲ့ဒီလိုဆောင်ရွက်မှုတွေကိုကျမတို့ဒီမြန်မာနိုင်ငံလက်လီဒီရောင်းချသူများအသင်းနဲ့လည်းကျမတို့ပူးပေါင်းပြီးတော့ဆောင်ရွက်လျက်ရှိပါတယ်ဆိုတော့ဒီကျမဒီခုနမီယိုပလာရောင်းချတဲ့သူတွေကအများစုကတော့ဈေးတွေမှာရောင်းချတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့နိုင်ငံတော်အတွင်းမှာရှိတဲ့ဈေးများကိုလည်းခင်းတဲ့အညီအင်္ဂါရက်တွေဟိုဒီအင်္ဂါရက်တွေစုံနဲ့ဈေးများဖြစ်အောင်ဒါ upgrade လုပ်ဖို့လည်းထပ်ပြီးတော့လိုအပ်မယ်လို့ကျမအနေနဲ့ကြံပြုတင်ပြလိုပါတယ်ရှင်နောက်ထပ်ဒီအခုဆိုရင်အခုခင်ဗျပုံစံနေနဲ့ကူးပြောင်းဖို့အပြင် digital ပုံစံနဲ့ပါဒီ online ကနေပြီးတော့ e-commerce ပို့ပြီးတော့ဆောင်ရွက်နိုင်ဖို့လေအများကြီးဒါခက်ခဖြစ်လာတဲ့အနေအထားမှာဖြစ်ပါတယ်နိုင်ငံတော်အနေနဲ့လည်းရှိနေတဲ့ infrastructure ပေါ်မှာမူတည်ပြီးတော့ဒီလုပ်ငန်းများကိုဒီနိုင်ငံတော်အနေနဲ့ဒီ leapfrogging ပေါ့နော်လှုပ်ချင်တဲ့ဒါအနေထားကိုလည်းကျမတို့အနေနဲ့အားတက်ပွဲကျမတို့အနေနဲ့ဒါဒီလို strategy ကိုသုံးချတာအားတက်ပွဲဖြစ်ပါတယ်ဒီ COVID-19 ဒီ rescue plan မှာလည်းဒီအချက်နဲ့ပတ်သက်ပြီးတော့ဒီ digital စီးပွားရေးစနစ်နဲ့ပတ်သက်ပြီးတော့ဒါအခြေခံလိုအပ်နေတဲ့ payment ဘိုင်းအနေနဲ့ပတ်သက်ပြီးတော့ plan တွေလည်းအများကြီးပါဝင်နေတဲ့အတွက်ကိုလည်းကျမတို့ဝမ်းမြဝမ်းသာဖြစ်မိပါတယ်အဲ့ဒါအပြင်တကယ်လက်တွေ့မှာကြုံနေရတဲ့ logistic ပိုင်းဆိုင်ရာကဏ္ဍတွေ၊နောက်မြေပြင်မှာကြုံနေရတဲ့အခက်အခဲတွေကိုလည်းကျမတို့ဒီနိုင်ငံတော်နဲ့အသင်းအဖွဲ့တွေနဲ့ကျမတို့ပုဂ္ဂလိကလုပ်ငန်းရှင်တွေနဲ့အကုန်လုံးဝိုင်းဝန်းပြီးတော့ဒါဆောင်ရွက်မယ်ဆိုရင်တော့ကျမတို့ဖြစ်ချင်တဲ့ဒါ leapfrogging opportunity အခွင့်အလမ်းကိုလည်းကျမတို့ရနိုင်မယ်လို့ကျမအနေနဲ့တင်ပြလိုပါတယ်ရှင်။နောက်ဆုံးတင်ပြလိုတာကတော့အခုလောလောဆယ်မှာဒီပြည်တွင်းကုန်သွယ်မှုကဏ္ဍမှာအချိန်အဟုန်မပြတ်ဘဲနဲ့ဒီစီးပွားရေးအချိန်အဟုန်မပြတ်ဘဲနဲ့ဆက်လက်လုပ်နိုင်ဖို့အတွက်ဆိုရင်ကျမတို့ဒီပြည်တွင်းရေဒိုပေါ့နော်ရေဒိုအထောက်ပံ့အစီအစဉ်၃ချက်ကိုလုံဆောင်ပေးနိုင်ဖို့အတွက်ကျမမြစ်တာရက်ခံတင်ပြလိုပါတယ်ပထမဦးဆုံးအချက်ကတော့ဒီဒီ COVID-19 ချင်းငွေအစီအစဉ်ဖြစ်ပါတယ်ရှင်ချင်းငွေအစီအစဉ်ကိုဒါလုပ်ငန်းရှင်တွေကိုထုတ်ချနေရအောင်လဲကျမတို့ဒါဝန်သာအားရဖြစ်မိပါတယ်ရှင်ဒါပေမဲ့အဲ့ဒီချင်းငွေအစီအစဉ်မှာလက်လီဒါလက်ကားလုပ်နေတဲ့လုပ်ငန်းငယ်တွေအတွက်ချီးလို့ရတဲ့သတ်မှတ်ထားတဲ့စည်းငင်းတွေချီးလို့
ချီးဖို့အတွက်ခက်ခဲတွေရှိနေပါတယ်။စီးနင်းကဒီလက်လီလုပ်ငန်းရှင်တွေလိုင်းလာနိုင်တဲ့အနေအထားလက်လီလုပ်ငန်းနဲ့ကိုက်ညီတဲ့အနေအထားတွေမပါဝင်တဲ့အတွက်ကြောင့်မို့လို့လက်လမ်းမပြည့်ညီတဲ့အနေအထားမှာရှိနေပါတယ်ရှင်။အဲ့အတွက်ကိုလည်းကျွန်မအနေနဲ့ထည့်ဝင်စဉ်းစားပေးဖို့အတွက်ကိုကျွန်မမြစ်တာရက်ခံလိုပါတယ်။ဒုတိယအနေနဲ့ကတော့နိုင်ငံတော်ကနေပြီးတော့အခြေခံလူဒန်းစားတွေအတွက်ဒါထောက်ပံ့ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ကုန်ပစ္စည်း၆မျိုးအစားအခုဆိုရင်ငွေကြေးနဲ့ထောက်ပံ့ပေးမယ့်အစီအစဉ်ကြောင်းလဲလိုက်တာကိုလည်းကျွန်မတို့သိရှိထားပြီးဖြစ်ပါတယ်။အဲ့ဒီပြောင်းလဲထောက်ပံ့ဒီငွေကြေးနဲ့ပြောင်းလဲထောက်ပံ့ပေးမယ့်အစီအစဉ်အတွက်ကိုကျွန်မအနေနဲ့ဒီလိုပဲဝန်သာလက်လီလုပ်ငန်းရှင်တွေကိုစာဝန်သာမိပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့လိုငွေကြေးနဲ့ထောက်ပံ့ခြင်းအဖြစ်လက်လီအယောင်ဆိုင်တွေမှာအယောင်အားတိုးစေတယ်လို့ကုန်စည်လည်ပတ်မှုကိုလည်းပို့ပြီးတော့ကုန်စည်စီးဆင်းမှုကိုလည်းပို့ပြီးတော့ထောက်ပံ့ဖြစ်စေမှာဖြစ်ပါတယ်ရှင်။နောက်ဆုံးအနေနဲ့ကတော့ဒီအရှိန်စီးပွားရေးဟိုဒီအချင်းဟုံးကိုကျမတို့ဆက်ထိန်းနိုင်ဖို့အတွက်ကိုနိုင်ငံတော်ကဒါ COVID-19 Rescue Plan မှာလည်းကျမတို့တွေးရှိရပါတယ် Stimulus Package တွေအထောက်ပံ့တွေထပ်ပြီးတော့ဆက်လက်ပံ့ပိုးပေးနိုင်မယ်ဆိုရက်အတွက်ကိုလည်းကျမတို့ဝမ်းသာအားရဖြစ်မိပါတယ်အဲ့ဒီအားလို့လည်းဒီအချင်းဟုံးနဲ့ကျမတို့ဆက်လက်ဆောင်ရွက်ပေးနိုင်ပေးပါရင်အတွက်ကျမမြစ်တာရက်ခံရင်းနဲ့ကျမအနေနဲ့ကတော့ဒီမှာဟုတ်ကဲ့ကျမဒီကောချောပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်အဲ့တော့ with me ပြောဆိုတယ်မှာပထမဆုံးအပိုင်းကတော့ပေါ့နော်ဒီ covid ဖြစ်ပြီးတဲ့အခါကျတော့မြန်မာနိုင်ငံအတွင်းအယောင်အဝယ်အနေထားပေါ့ဥပမာဆိုရင်ပထမဆုံးစောစောပိုင်းမှာဆိုရင်အလုံးကလမ်းဖြန့်ပြီးတော့ဒီခါစုဆောင်ရေးလုပ်ကြတယ်မလို့အဖက်နဲ့ဟိုပစ္စည်းတွေဝယ်ကြတယ်ပေါ့ဝယ်ကြတယ်နောက်ပိုင်းကျတော့တဖြည်းဖြည်းဒီဟာဒီလိုစိုးရိမ်ကြလည်းမလို့ဘူးဆရာသဘောပေါက်သွားတဲ့အခါကျတော့ဒီလိုစိုးရိမ်မှုကြောင့်ဝယ်မှုတွေကနည်းသွားတယ်အဲ့ဒါနဲ့တခါတစ်ဆက်တည်းပြောချင်ပါတယ်အဲ့လိုစိုးရိမ်ပြီးတော့ပေါ့နော်ရိတ်ခါစုဆောင်လာတော့ဝယ်နိုင်တော့ငါဝယ်ထားမယ်ဆိုတဲ့အားဒီတော့ကျွန်တော်တို့ပြည်သူတွေကိုအဲ့လိုစိတ်ဓာတ်မျိုးတော့မထားစေချင်ပါဘူးဘာဖြစ်လို့လဲဆိုတော့ဘယ်လိုပဲဖြစ်ဖြစ်နိုင်ငံတော်ကတာဝန်ယူမှာပါပစ္စည်းတစ်ခုကတကယ်အားလုံးအတွက်လိုအပ်တဲ့ပစ္စည်းတစ်ခုကနေပြီးတော့အကန့်အသတ်နဲ့ပဲရနိုင်မယ်ဆိုလို့ရှိရင်အားလုံးမျှမျှတတာဖြစ်အောင်စနစ်တစ်ခုနဲ့လုပ်ယူပါမယ်အဲ့တော့အားလုံးတူတူဟိုတူတူရင်ဆိုင်မှဒီလိုပြဿနာမျိုးကိုကြော်လှနိုင်မှာပါအဲ့ဒါနဲ့ပတ်သက်လို့ဟိုစာပြောရမယ်ဆိုရင်ဥပမာဒုတိယကမ္ဘာစစ်အတွင်းမှာကမ္ဘာစစ်အတွင်းမှာပါဝင်တဲ့မဟာမိတ်နိုင်ငံတွေမှာတော်တော်ကိုရုန်းကန်ခဲ့ရတာရှိပါတယ်ရုန်းကန်ခဲ့ရရှိတဲ့ခါသူတို့ရုရှားစနစ်နဲ့ပေါ့နော်ဘယ်သူဆိုရင်ဘယ်လောက်ပဲဝင်နိုင်တယ်ဥပမာဆိုလို့ရှိရင်တရားဆိုလို့ရှိရင်ဘယ်လောက်ပဲရမယ်ထောပတ်ဆိုရင်ဘယ်လောက်ပဲရမယ်အသားဆိုရင်ဘယ်လောက်ပဲရမယ်ဂျုံစသဖြင့်ပေါမုံစသဖြင့်သူတို့နိုင်ငံတွေမှာအဲ့လိုကန့်သတ်လိုက်တယ်အဲ့လိုကန့်သတ်တာဟာဟိုစိတ်ထဲမှာထင်တယ်လို့ကန့်သတ်တာမဟုတ်ဘူး။ကျန်းမာရေးပညာရှင်တွေနဲ့ဆွေးနွေးပြီးတော့တိုင်ပင်ပြီးတော့ကျန်းမာရေးအတွက်ကောင်းမှုအတွက်လိုအပ်ချက်တွေကအဓိကဘလောက်လဲ။ဥပမာဆိုလို့ရှင်ကျန်းမာရေးအတွက်ဆိုလို့ရှင်လိုအပ်ချက်ကပေါမုစားတဲ့နိုင်ငံတွေဆိုတော့ပေါမုဘလောက်တော့လိုမလဲ။ဒီနေ့မှာပေါမုဘလောက်တော့လိုမလဲ။အသေးနာဘလောက်တော့လိုမလဲ။အသားငါးဘလောက်တော့လိုမလဲ။ဘာတွေနဲ့အစားထိုးလို့ရလဲပေါ့နော်။အရင်တော့မစားတဲ့ကိစ္စမစားတဲ့အစားတွေဥပမာဆိုရင်ဝေလာငါအသားတွေပါဆိုရင်အဲ့ဒီအချိန်မှာဒုတိယကမ္ဘာအစ်စ်တွေမှာစပြီးတော့စားရတာတွေဖြစ်လာတယ်တခြားအသားတွေမရလို့အဲ့လိုမျိုးမျိုးနဲ့တိတိကျကျစနစ်တကျလုပ်တဲ့အခါကျတော့အဲ့ဒီဒုတိယကမ္ဘာအစ်စ်အတွင်းမှာအစားအစာအကန့်အသတ်နဲ့ရရှင်နဲ့ရောင်းတဲ့အချိန်မှာသူတို့ပြည်သူတွေအများစုကပို့ပြီးတော့ကျန်းမာရေးကောင်းလာတယ်အရင်တော့အစဉ်အပိုကြိုက်တယ်လို့စားတာပေါ့နော်အဲ့ဒါလည်းသမီးပြောတဲ့အထက်မှာလည်းဒါနဲ့ဆက်ဆက်သွားတယ်ဟိုတချို့ပစ္စည်းဈေးခံပစ္စည်းလို့ပြောရမယ့်ဟာတွေအဝယ်နည်းလာတယ်တကယ်လိုအပ်တဲ့ဟာတွေကိုပဲဝယ်လာတယ်။ဘာဖြစ်လို့လဲဆိုတော့ဒီကိုဗစ်ကြောင့်မလို့ဝင်ငွေလည်းကျလာတယ်။ဝင်ငွေကျဆင်းလာတဲ့ခါကျတော့ရှိတဲ့ဝင်ငွေကိုတကယ်လိုတဲ့နေရာမှာသုံးတာလည်းဖြစ်လာတယ်။အဲ့တော့ဒီအယောင်းဝယ်ပုံစံကပထမအဦးဆုံးလမ်းဖြတ်ပြီးဝယ်လို့များတယ်။နောက်ပိုင်းမှာမေဂျူမှာသူပြောတာကျလာတယ်လို့ပြောတယ်။ဒါတော့လည်းသဘာဝကျပါတယ်။ဆိုတော့ဝင်ငွေကလည်းကျလာတာလည်းပါတယ်။နောက်ပြီးတော့ရောင်းအဝယ်ကတော့နည်းနည်းပို့ပြီးတော့ခက်လာတာလည်းပါတယ်။တက်နိုင်တော့တော်ဒီအယောင်းဝယ်တွေကိုဟိုရှင်းသန်းလာအောင်လို့တော့လုပ်ရတာပဲဒါပေမဲ့နိုင်ငံတော်ကတစ်ချိန်လုံးချိန်ဆနေရတယ်တစ်ဖက်ကလည်းပုံမှန်စီးပွားရေးလည်းပတ်ဖို့အများဆုံးပြန်ပြီးတော့သွားကျင်တယ်ဒါတစ်ဖက်ကလည်းတိတ်ပြီးတော့ဆန္ဒဆော့သွားလို့ရှိလို့ရှိရင်ကိုဗစ်နောက်တစ်လှိုင်းကတိတ်ဆိုးသွားမှာ ਉਹ လေအဲ့ဒါကိုလည်းတစ်ချိန်လုံးပဲသတိပြုနေရတယ်တခြားဒါကြောင့်မလို့တခြားနိုင်ငံတွေမှာဘယ်လိုဖြစ်နေလဲဆိုတာကိုလေ့လာစီကျင်တယ်တခြားနိုင်ငံတွေမှာရပြီဆိုပြီးတော့လှုပ်လိုက်တော့မှတခါလေနောက်တစ်လှိုင်းကြီးနဲ့အများကြီးရောဂါတွေတွေ့တဲ့အခါကျတော့ပြဿနာ ਈ ပူပြဖြစ်တယ်။ဒါအောင်မလို့ခတ်မှန်မှန်နဲ့သွားမှာလေ။အဲ့တော့ဒီလိုရောင်းပုံဝယ်ပုံပုံစံကအခုစဉ်
ဒီမိနစ်တောင်မှကြည့်လိုက်ပြန်ကြည့်သတင်းစာထဲမှာပါတာမြန်မာနိုင်ငံမှာဆင်ရွှေဈေးကမတက်ဘူးပေါ့ရွှေဈေးမတက်ဘူးဆိုတာအဝယ်နေလို့ပေါ့နော်ဒါသူမိပြောဆိုရယ်လက်ဝတ်ရနာတွေဝယ်တာနေတယ်အဝိထည်တွေဝယ်တာနေသွားတယ်ဆိုတော့မရှိမဖြစ်ပစ္စည်းတွေကိုဦးစားပေးပြီးဝယ်ပြီးတော့မရှိလည်းဖြစ်တယ်ဆိုတဲ့ဟာတွေကိုဝယ်တဲ့အလေထားနည်းနည်းတော့အဲကြောက်သွားတယ်လို့ဆိုရမှာပေါ့အဲ့ဒါလုံးဝဆိုးတယ်လို့တော့မပြောနိုင်ဘူးနော်ဆိုတော့ဘယ်လိုပဲပြောပြောပေါ့နော်ဘေဟာကိုအဓိကအနေနဲ့မြင်ရမယ်ဘေဟာကိုတမညာအနေနဲ့မြင်ရမယ်ဆိုတော့ပို့ပြီးတော့စဉ်းစားလာတတ်တာဟာတော့ဒါလုံးဝဆိုးတယ်လို့မပြောနိုင်ဘူးဒါပေမဲ့ဟိုအဝယ်ရော့သွားတဲ့လုပ်ငန်းတွေမှာလုပ်တဲ့ဟိုကျမတို့ပြည်သူတွေအတွက်တော့နည်းနည်းအခက်အခဲတွေရှိတာပေါ့အဲ့ဒါတွေကတော့တစ်ဆင့်တစ်ဆင့်ကြော်လာသွားမှာပေါ့နောက်တစ်ခုကသူပြောတာတော့ပြည်တွင်းကုန်တွေပေါ့နော်ပြည်တွင်းကုန်တွေပတ်မှုနဲ့ပြည်တွင်းကုန်တွေရောင်းချနိုင်မှုတွေအဲ့ဒီဟာကိုပြောသွားပါတယ်အဲ့ဒါတော့ value added ပို့ပြီးတော့ဒီကုန်ကြမ်းစာကုန်ကြောတွေထုတ်နိုင်မှုဒီလိုလုပ်တဲ့နေရာမှာဟိုပြည်တွင်းကိုလည်းစဉ်းစားရမယ်ပြည်ပကိုလည်းစဉ်းစားရမယ်ဒီအချိန်မှာဆိုလို့ရှိရင်ဒီနိုင်ငံကစားနာရိတ်ခါအတွက်တကယ်တော့တည်တည်ချာချာစီမံခန့်ခွဲမယ်ဆိုရင်ဥပယမဲ့နိုင်ငံမျိုးမဟုတ်ဘူးဒါဆိုဒါစိုက်ပျိုးရေးကိုအခြေခံတဲ့နိုင်ငံဒီနိုင်ငံမှာအမျိုးမျိုးထွက်တယ်ဒီနိုင်ငံမှာဆိုလို့ရှိရင်ဒီနိုင်ငံသူနိုင်ငံသားတွေရဲ့ကျန်းမာရေးနဲ့ကိုက်ညီအောင်လို့လုံလောက်တဲ့ရိတ်ခါတွေထွက်ထုတ်လုပ်နိုင်တဲ့အနေအထားရှိတယ်ဘာအဖြစ်ဒီနိုင်ငံကျမတို့နိုင်ငံကဒီလိုအခွင့်အရေးတွေအများကြီးရှိတယ်ပေါ့နော်ဒီလိုအာတန်ချက်တွေရှိတယ်ဒါပေမဲ့အဲ့ဒီဟာတွေကိုတူတူချာချာသုံးရမယ်ဒီဟာတွေကိုအစ်မြင့်ရမယ်အစ်မြင့်ရမယ်ဆိုတာကိုဗစ်လိုကိစ္စကိုလည်းအများပဲအမျက်လုံးတစ်ဖက်နဲ့ကြည့်နေတာတစ်ဖက်ကတော့အခုလောလောဆယ်အခြေအနေကိုကြည့်ပြီးတော့အမျက်လုံးတစ်ဖက်နဲ့ကတော့ကိုဗစ်လိုကိစ္စကိုကြည့်ရတယ်အဲ့တော့ဒီကိုဗစ်လိုကိစ္စကိုကြည့်တဲ့အခါမှာဒီလိုအခြေအနေမျိုးမှာရေရှည်အတွက်ကိုယ်နိုင်ငံအတွက်အကျိုးများဖြစ်အောင်စဉ်းစားရတာဒါစဉ်းစားရမယ်ဘာဖြစ်လို့တမအချင်းခါမှာတောင်မှနိုင်ငံတနိုင်ငံတိုးတက်ဖို့ဖွံ့ဖြိုးရေးကိုအမြဲဥတည်ရတယ်ဒီလိုပဲနေပြီးတော့ထိုင်နေလို့မဖြစ်ဘူးထိုင်နေလို့တော့ဘာမှမဖြစ်လာဘူးအဲ့တော့ကိုကနေပြီးတော့တက်တက်ကြွကြနုနုကြကြနေအရှိမဟိုဖွံ့ဖြိုးတိုးတက်ဖို့အတွက်ဥတည်သွားရမှာအခုကျတော့ဒီဟာနည်းနည်းပို့ပြီးတော့စိန်ခေါ်မှုကကြီးလာတာပေါ့နော်စိန်ခေါ်မှုကြီးလာတဲ့အခါကျတော့လေစဉ်းစားစရာတွေအများကြီးပူဖြစ်လာတယ်။သူတို့ပြောတဲ့စကားရှိတယ်မလား။ဟုတ်လိုအပ်ချက်တီထွင်ခြင်းရဲ့မိခင်ဖြစ်ပြီဆိုတော့လိုအပ်လာတဲ့အခါကျတော့တီထွင်နိုင်တာဆန့်သက်တီထွင်နိုင်တဲ့ကျမတို့ဟိုအုံနောက်ပါပို့ပြီးတော့အလုပ်လုပ်လာတယ်ပေါ့နော်။အဲ့ဒီအလုပ်လုပ်လာပြီးတော့အဲ့လိုဆန့်သက်ရမယ်တီထွင်ရမယ်ရှိပြီးသားကိုယ်မှာရှိပြီးသားအရင်းအမြစ်တွေကိုဘယ်လိုပို့ပြီးတော့တန်ဖိုးရှိအောင်ဘယ်လိုပို့ပြီးတော့ကိုယ့်အတွက်ကောကဘာအတွက်ကောကဘာအတွက်လည်းစဉ်းစားရမယ်ဒီကဘာကြီးမှာဟိုကိုယ်နိုင်ငံထိထိရှိတာမဟုတ်ဘူးအဲ့တော့ကြောင့်မလို့တချို့နိုင်ငံတွေမှာအခုအချိန်မှာဆန်လို့ရဲဆိုတော့ဆန်လို့စားတော့ကိုပစ္စည်းတစ်ခုလို့ရဲဆိုလို့ရှိရင်ဒီဟိုစားမူရကိုရောင်းခံရရောင်းမှာကိုယ်မှာကိုပေးနိုင်တယ်လို့ကိုရောင်းနိုင်တယ်လို့ရောင်းမှာဘာဖြစ်လို့လဲဆိုတော့သူများတွေဒုက္ခရောက်နေတဲ့အခါမှာသူများတွေခက်ခဲရရှိနေတဲ့အခါမှာကိုကကူညီရဒီလိုကူညီရဆိုတာဟာဟိုလူသားချင်းစာနာရလည်းရောက်တယ်နောက်ပြီးတော့လည်းကမ္ဘာလူသားတွေကြားထဲမှာဆက်ဆံရေးလည်းကောင်းတယ်နောက်ပြီးတော့လည်းနောက်ရေးရှိမှလည်းကံကံကြီးအကျိုးပေါ့နော်ကိုယ့်ရစေနာဟာအကျိုးပေးမှာပဲလို့ဒီလိုပဲယုံကြည်တယ်ပြန်ရဖို့ဆိုတဲ့စိတ်ဓာတ်နဲ့လှုပ်ဆောင်မဟုတ်ပေမဲ့လည်းဒီကောင်းတဲ့စေနာကိုအခြေခံလိုက်တဲ့အလုပ်တွေဟာဟိုနောက်ဆုံးမှတော့ကောင်းကျိုးပဲကိုပဲသွားမှာပဲလို့တော့မြန်မာယုံကြည်တယ်ဒါမှမဟုတ်တခြားနိုင်ငံတွေအတွက်လည်းစဉ်းစားပါတယ်ไอ้ดิโกနိုင်ငံအတွက်လည်းစဉ်းစားရပေါ့ဘယ်ကုန်ထွက်ပစ္စည်းတွေအတွက်ဈေးကွက်တွေကကောင်းမလဲအဲ့ဒီဟာတွေကိုဥကြည့်ရမယ်အခုတည်းကဥကြည့်ရမယ်ဒါပြီးအခုအချိန်မှာအတွက်ဈေးကွက်ခရင်မှာရထားနိုင်ဖို့ဟိုခွင့်ရရှိတဲ့အချိန်မှာရထားအောင်လို့ယူရမယ်ပြီးတော့နောက်ကျရင်ကိုယ့်ရဲ့ဖောက်တဲ့ကောင်းတွေဖြစ်သွားလို့ရှိရင်နောက်မှလည်းဆက်ပြီးတော့နိုင်ငံရဲ့စီးပွားရေးတိုးတက်မှုအတွက်လုပ်နိုင်အောင်လုပ်ပေါ့နော်အဲ့တော့ဇာတ်တိုင်းဒီပြည်တွင်းထုတ်ပစ္စည်းတွေအတွက်ဆိုလို့ရှိရင်အခုဟိုစစ်တမ်းကောက်မကြခင်ကနေပြီးတော့ဒီကိုဗစ်စီးပွားရေးအကျိုးဆက်တွေညပတ်သက်လို့စာတမ်းပြည့်စုံတဲ့မှာဘာသတိပြုမိလဲဆိုတော့ SME တွေကိုပို့ပြီးတော့အားကိုးလာတယ်ဆိုတာလည်းသတိပြုမိတယ်။တမိရလည်းဒီ SME တွေကိုပို့ပြီးတော့ဟိုအားပေးဖို့ပေါ့နော်။ဟိုပြောလာတယ်။အားလည်းပေးပါတယ်။ SME တွေလည်းလူတွေကပို့ပြီးတော့အားကိုးမှုရှိလာတယ်ဆိုတာလည်းတွေ့ရတယ်။နောက်ပြီးတော့ဒီဟိုဒီကဆူဆောင်မှုတွေလည်းမရှိတော့ဘူးဆိုတာလည်းတွေ့ရတယ်။နောက်တစ်ခုကဒီစီးပွားရေးနဲ့ဓာတ်ရိုက်မဆက်ဆံနေပြင်မဲ့လဲ။တွေ့ဝိုက်တဲ့အနေနဲ့ဆက်ဆံနေတယ်ဆိုတော့ဒါဝင်းသားစရာတစ်ခုကပါလဲဆိုတော့ဒီကိုဗစ်ကာလကြောင့်မလို့ရာသွေးမှုတွေတက်လာတယ်ဆိုတာမရှိဘူးတဲ့
လူစမ်းတာဒီသုံးသပ်လိုက်တဲ့အခါမှာတချို့နိုင်ငံတွေမှာဒီကိုဗစ်ကာလအတွင်းမှာရာဇဝမှုတွေတက်လာတယ်။ရာဇဝမှုတွေတက်လာတယ်ဆိုတာလူရာတို့ခိုးတာလို့ပေါ့နော်။ဒါတော့အဲဒီသူတို့ပြည်သူတွေအနေနဲ့စီဝါရေးအရာကြဆင်းလာတဲ့အခက်အခဲတွေရှိတဲ့အခါကြတော့ဒီလူတွေဖြစ်တတ်တာတော့လည်းသိပြီးတော့မှတ်ပါဘူး။ဒါပေမဲ့အခုအထိတော့နောက်ဆုံးစစ်တပ်ဒီသူတင်နာလို့ပြုစုပြီးတော့ထွက်လာတဲ့ချဲ့လက်တွေအရာဆိုရင်အရင်ဘက်ကအရင်ဘက်ဆိုတော့ဘာမှမကြသေးဘူးထွက်လာတဲ့ချဲ့လက်တွေအရာဆိုရင်ရာဇဝမှုတွေလည်းတိုးလာတာမရှိဘူးကိုဗစ်ရဲ့ကျိုးဆက်အနေနဲ့ဒါတော့ကောင်းတဲ့ဘက်ကပေါ့နော်ဆရာအဲ့ဒါဟိုအခြေခံလူသားစားတွေကိုတတ်နိုင်တော့နိုင်ငံတော်ကပံ့ပိုးပေးတဲ့ကိစ္စကလည်းအထောက်အကူဖြစ်မယ်လို့ထင်ပါတယ်ဘာဖြစ်လို့ဟိုနိုင်ငံတနိုင်ငံရဲ့ခဏခါပြောလို့ရှိတယ်လေဟိုနိုင်ငံတနိုင်ငံရဲ့ဖြစ်ဖြစ်ဟိုအဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်ကဲအဲအင်းအားဆိုတာတကယ်အဲ့ဒီထဲကအားနည်းဆုံးပုံကများအားနည်းဆုံးအတိုင်းဝိုင်းများရဲ့အင်းအားနဲ့အညီမျှတယ်အားအများဆုံးအင်းအတိုင်းဝိုင်းရဲ့အင်းအားနဲ့မညီမျှဘူးဒါကြောင့်မလို့ဟိုဆိုအခြေခံလူသားစားတွေအဆင်ပြေအောင်လို့စာဝိနေရေးအတွက်အလွန်ကျွံစိုးရိမ်ပုံမှာဟိုမရှိနိုင်အောင်လို့တော့ဒါအများကြီးကြိုးစားပါတယ်ကြိုးစားပေမဲ့လည်းအတိုင်းအတာတစ်ခုရှိပဲလုပ်နိုင်တာပေါ့နော်နိုင်ငံကလည်းဒါခဏခဏအမြဲသတိပေးနေရဒီနိုင်ငံချမ်းသာတဲ့နိုင်ငံမဟုတ်သေးဘူးနော်တန်တဲ့နိုင်ငံမဟုတ်သေးတဲ့အခါကျတော့ဒီနေ့ချစ်ချစ်ကျွတ်ကျွတ်နဲ့ဟိုတုံးရတာပေါ့ဒါပေမဲ့တန်နိုင်များတော့လုပ်ပြပါလေ။နောက်ဒီပြောကြတာဟာမီယိုဖလာလုပ်ငန်းတွေပေါ့နော်မီယိုဖလာအလောင်းအယောင်းဝယ်လုပ်ငန်းတွေကိုတော်တော်များများနေပြီးတော့အားကိုးကြတယ်။အဲ့ဒီဟာတွေအတွက်နေကူညီပေးစီခြင်းနဲ့ပေါ့အဲ့ဒါတော့ကြည့်ပေးပါမယ်။ဥပမာ FDA ကိစ္စပေါ့ FDA ဟာ FDA ကသတ်မှတ်တဲ့စီမီစီကနေကသူတို့တဲ့အခက်အခဲရှိတယ်ဆိုရင်အခက်အခဲဆိုတာနှစ်မျိုးရှိနိုင်တယ်။ဒါနှစ်မျိုးဆိုတော့ဘယ်လိုလဲဆိုတော့တစ်မျိုးကတော့ဟိုလုံထုံးလုံနည်းတွေပေါ့လုံထုံးလုံနည်းတွေကခက်ခဲတာတို့ရှုပ်ထွေးတာတို့ကြံ့ကြံ့တာတို့အဲ့ဒါမျိုးအခက်ခဲဆိုတာတော့ပြင်ပေးဖို့ကတော့သူတိတ်ပြီးတော့ဟိုဥစားလွယ်ကူကူနဲ့ပြင်ပေးလို့ရပါတယ်ပြင်ပေးဖို့ကတိတ်ပြလည်းမကြပါဘူးဒါပေမဲ့လည်းစာနေသတ်မှတ်ထားတာကိုချပြဖို့ဆိုရင်အဲ့ဒါတော့မတင်တော့ဘူးဒါကတော့ရေတိုမှာပေါ့နော်ဒီကိုဗစ်ကာလအတွင်းမှာစာနေချပြလို့မှချပြမှာပဲဟိုအယောင်းဝယ်လို့ဖို့ไก่หมูล้วยละล้วยบาลิเมย์สมมุติว่าเยชิมาတော့မကောင်းဒီชิมาလည်းမကောင်းဘာဖြစ်လို့လဲဆိုတော့ဘယ်လိုပဲပြောပြောခုအခုလက်ရှိအရှင်ကိုတော့ထိန်းထားရမယ်မကြောက်တော့အောင်လို့တော့တတ်နိုင်ဆုံးထိန်းရမယ်ဒီဘွားကြီးတွေမကြောက်အောင်လို့မဟုတ်ဘူးဒီနိုင်ငံရဲ့အရှင်ပေါ့လူနေမှုအရှင်ကုန်ပစ္စည်းတွေရဲ့အရေးသွေးဒါတွေမကြောက်အောင်လည်းထိန်းကြအောင်လည်းအဲ့တော့ FDA နဲ့ပတ်သက်ပြီးတော့တချို့ကိစ္စတွေကဒီရေရှည်စီးပွားရေးတိုးတက်မှုနဲ့ဆက်နွှဲနေတယ်FDA သတ်မှတ်ထားတဲ့စံနှုန်းစံထားတွေကနိုင်ငံတကာစံနှုန်းစံထားတွေကိုမမှီလို့ရှိရင်ရေရှည်မှာဒီနိုင်ငံရဲ့ထွက်ကုန်တွေကဘယ်လိုမှတိုးလို့ရမှာမဟုတ်ဘူးကမ္ဘာမှာပြည်သူတွေအတွက်လည်းကောင်းမှာမဟုတ်ဘူးအများဖြင့် FDA ကစံနှုန်းစံထားတွေသတ်မှတ်တယ်ဆိုတာပြည်သူတွေရဲ့ကောင်းကျိုးပေါ့နော်ပြည်သူတွေရဲ့ကျန်းမာရေးပြည်သူတွေရဲ့ရေရှည်ကျန်းမာရေးကောင်းမှုမှုအတွက်ကိုဥတည်ပြီးတော့အန္တရာယ်ကင်းမှုအတွက်ကိုဥတည်ပြီးတော့ထုတ်ပြန်ထားတာဒါပေမဲ့မလို့အဖဲနဲ့ဟိုလုံလေးလုံထုံနေတာတိတ်ပြီးရှုပ်ထွေးတယ်ကြံ့ကြာစီတယ်ဆိုတော့ဒါတွေတော့အမြန်ပြန်ပြီးတော့ကြည့်ပေးလို့ရပါတယ်။နောက်တချို့ဟာတွေလည်းတချို့သတ်မှတ်ထားတဲ့စာနေတော်မှာတကယ်တော့ဒီနိုင်ငံเนี่ยမကိုက်ရင်ဘူးဆိုလို့ရှိရင်အဲ့အဲ့ဒါတွေတော့ပြန်ပြီးစဉ်းစားလို့ရပါတယ်။ဒါပေမဲ့အဆင့်နှိမ်ပေးဖို့ဆိုတော့ဒါတော့မဖြစ်သင့်ဘူးလို့ထင်ပါတယ်။အဲ့ဒါနဲ့နည်းနည်းဆန္ဒကတော့ဒီဥစ္စာမျိုးဖျားလုပ်ငန်းတွေအတွက်ဝေးကြီးချိပေးတဲ့နေရာမှာပေါ့နော်။ဝေးချိပေးတဲ့နေရာပို့ပြီးတော့အဲလေလီအဲ့လီလုံစားတဲ့လူတွေအတွက်လွယ်ကူအောင်လုပ်ပေးပါဆိုတော့အဲ့ဒါတော့ကြည့်ပေးပါမယ်အဲ့ဒါလည်းဟိုအခုချင်းခွေတွေရတယ်ပေးတာတော်တော်များပါပြီလုပ်ငန်းတွေကိုဒါပေမဲ့အဲ့ဒီလိုချင်းခွေတွေပေးခြင်းအပြင်ဘယ်လိုအကျိုးဆက်ရှိလဲဆိုတာလိုက်လေးလာသေးတယ်ဒီလိုပဲပေးပြီးတော့ဒါအလကားပေးတာမဟုတ်ဘူးเนาะချင်းခွေဆိုတော့ပြန်ပေးရမယ်အပြန်ပေးရမယ်ဆိုတော့ဟိုပြန်ပေးဖို့လည်းလိုတယ်လေဒါမှဒီပြန်ရတဲ့အခါကျမှနောက်ထပ်ပြန်ပြီးတော့လိုတဲ့လူတွေကိုပေးလို့ရမယ်နောက်ပြီးတော့ဒီနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုပံ့ပိုးလို့ရမယ်အဲ့တော့အဲ့ဒီဟာတွေကလည်းတကယ်ပဲပေါ့နော်ဒီအလက်လီလှူစားတဲ့လူတွေအတွက်ပြဿနာဖြစ်နေတယ်အဲ့ဒီအတွက်ဒီလိုချိဖို့ဟာအခက်အခဲရှိနေတယ်ဆိုရင်တော့အမျိုးကြီးပေးပါမယ်ဒါမျက်မျက်တတာလည်းဖြစ်စေခြင်းတယ်ဒီလိုလက်လီလှူစားတဲ့လူတွေရဲ့ဟိုစီပွားရေးအခြေအနေကောင်းမှလည်းနိုင်ငံဟာတကယ်တော့တစ်ခုလုံးဟာစီပွားရေးလက်ပတ်မှုတစ်ခုလုံးဟာရှင်သန်နေနိုင်မှာပါဒါတော့မှတ်ထားပါမယ်။နောက်ဟိုဦးအောင်သူတို့စ
ဒီစီကူကလည်းဒီကိစ္စကိုသတိပြုမိပါတယ်သတိလည်းထားပြီးလုပ်မိပါတယ်သမီးလည်းပြောနေတာအခုနည်းပညာတွေသုံးတာပေါ့ online shopping တော့ online နဲ့နေပြီးဒီပညာတွေသုံးပြီးတော့စီးပွားရေးလည်းပတ်မှုဖြစ်အောင်လုပ်ထားတယ်အဲ့ဒါတွေကိုအကူအညီပေးဖို့ဆိုတာအဲ့ဒါတွေလည်းအစိုးရဒါကိုဟိုတိတ်ပြီးတော့အလေးထားပါတယ်အဲ့လိုအလေးထားပြီးတော့လည်းဟိုဖြစ်မြအောင်လို့လုပ်သွားမှာပါအဲ့တော့ရေရှည်မှာ covid ကိုလွန်ကာလမှာအတွက်လည်းစဉ်းစားထားပြီးတာပါအစိုးရကအမိပြောသူပေါ့တကယ်လုပ်တဲ့လုံကတော့အများပဲအဲ့ covid အလွန်ကာလမှာဟိုကြည့်နေရတယ်အဲ့ဒီအလွန်ကာလအတွက်လိုအပ်ချက်တွေကိုနေလိုက်ရောညှိထွေဖြစ်အောင်လို့အခုစီမင်းစည်းကမ်းတွေကိုထုတ်ရတယ်အဲ့တော့ဒီလိုဟိုလိုအပ်ချက်တွေကိုကပြုတ်မြင်ထားတာနေလည်းမကွာပါဘူး။ဒီဟာထပ်တူထပ်များပါပဲ။အားလုံးကိုတော့တစ်ချိန်နဲ့မလုပ်ပေးနိုင်တာတော့ရှိတယ်ပေါ့နော်။အားလုံးကိုတစ်ချိန်နဲ့မလုပ်ပေးနိုင်တာဆိုတော့ဟိုမလုပ်ဖူးတဲ့ကိစ္စဆိုတော့တစ်ခါတလေနည်းနည်းချင့်ချိန်လုပ်ရတယ်။သူ့အကျိုးဆက်ကကောင်းပါမလားပေါ့နော်။ဟိုအကျိုးဆက်ကောင်းမယ်လို့ခန့်မှန်းပြီးတော့လုပ်လိုက်တာပဲ။ဒါပေမဲ့ဘယ်လောက်ကောင်းမလဲဆိုတာတော့တကယ်လက်တွေ့ကျမှာပဲသိမှာဖြစ်ပါတယ်။အဲ့တော့ပြည်သူတွေကိုတော့အများပဲမျိုးကပူပေါင်းဆောင်ရွက်ဖို့အများပဲစော်အော်တယ်။ဒါလည်းဆက်ပြီးတော့ဆော်အောင်ပါပဲ။ပြည်သူတွေကပူပေါင်းဆောင်ရွက်မှုမရှိဘဲနဲ့မဖြစ်နိုင်ဘူး။ဥပမာဆိုလို့ရှိရင်အစိုးရကနေပြီးတော့ဒီငွေတွေကိုချိတယ်။အဲ့ချိတဲ့ငွေတွေကိုချိလိုက်တဲ့လုပ်ငန်းတွေကမှန်မှန်ကန်ကန်သုံးဖို့လိုတယ်။နော်။ချိချိလိုက်တဲ့လုပ်ငန်းတွေကဒီကိုယ်တယောက်တည်းအတွက်မဟုတ်ဘဲနဲ့ဒီနိုင်ငံရဲ့စီးပွားရေးလည်ပတ်မှုကိုအထောက်အကူပြုမဲ့နည်းတွေနဲ့သုံးဆွဲဖို့ဟာအင်တာမားဟိုအရေးကြီးပါတယ်။တော်တပီးတော့လက်လီပိုင်းကိုလည်းမမေ့ပါဘူးလက်ကားပိုင်းကိုလည်းမမေ့ပါဘူးဟိုအဖက်ဖက်ကိုတော့အားလုံးကိုတော့တက်ဆပြီးတော့လုပ်သွားမှာပါနောက်လိုအပ်ချက်တွေလည်းအခုပြောတဲ့လိုအပ်ချက်တွေကိုလည်းအားလုံးမှတ်ထားပါတယ်မှတ်ထားပြီးတော့ဒါလည်းဦးအောင်ထူရုံနဲ့တိုင်ပင်ပြီးတော့တခြားဝင်ကြီးထားတာနဲ့တိုင်ပင်ပြီးတော့ဘေးကိစ္စတွေကိုမြန်မြန်ဆန်ဆန်ဖြေရှင်းပေးနိုင်လဲဆိုတာကိုကြည့်ပြီးတော့လုပ်ပါအဲ့တော့အခုအဲ့တော့အဲဒေါက်တာစုထေးပေါ့နော်ဒေါက်တာစုထေးကတော့ဒီအဲ့တော့ဟိုထုတ်လုပ်တဲ့ဘက်ကပေါ့ထုတ်လုပ်တဲ့ဘက်ကဆိုတော့စိတ်ဝင်စားမင်းစိတ်ဝင်စားတာသဘာဝမကြီးစည်းဖြော်ရည်ပေးကြော်နဲ့ပုံရည်ကြီးထုတ်လို့ဖြန့်ပြူတဲ့နေတဲ့ SME ဆိုတော့ဟိုမကြီးဆိုတာမကြီးဖြော်ရည်ကိုပြောတာလားဟိုမကြီးဟိုမကြီးယူလို့ဘာလို့ပြောတာလားကြီးသည်ဖြော်ရည်မရှိအမေအဲ့တော့မကြီးကိုကြိုက်တယ်မကြီးကိုတော့အားပေးတယ်ဟိုဆဆဆဆပေါ့နော်မင်းငယ်အချင်းတို့လိုဟာမျိုးတွေပေါ့အခုနောက်ဆုံးနောက်ထုတ်တဲ့ဟာတွေကပလင်းနေပါတယ်နဲ့အဆင်လည်းမြင်တယ်အရသာလည်းကောင်းတယ်အဲ့မကြီးကိုတို့ဇီးကိုတို့ပေါ့နော်အမျိုးမျိုးပေါ့အဲ့တပီးတို့ဒီအချိန်ကာလမှာဆိုရင်ဒီလိုစားတောက်ပုံနေကြတော့ကျောင်းရတာဘယ်နဲ့ရှိမလဲဟုတ်ကဲ့ရှင်မင်းမင်္ဂလာပါရှင်ဒီညနေပြီးတော့ဒီ SME တွေကိုစားပြုံးစားခွင့်ရတဲ့အတွက်လည်းအများကြီးဝမ်းသာပီတိဖြစ်နေပါတယ်ရှင်။ဒီ COVID-19 ကာလပေါ့နော်။ဒီစီးပွားရေးကျူးကျော်မှုတွေကိုဒီအပိုင်းလေးပိုင်းခွဲပြီးတော့တင်ပြချင်ပါတယ်ရှင်။ဒီပထမအပိုင်းနေနေကတော့ဒီလိုတဲ့လုပ်ငန်းလေးကိုတင်ပြချင်ပါတယ်။ဒုတိယအပိုင်းနေနေကတော့လက်ရှိသူတို့ကြုံတွေ့နေရတဲ့ထုတ်လုပ်တဲ့လူတွေကြုံတွေ့နေရတဲ့အခက်အခဲကိုတင်ပြချင်ပါတယ်ရှင်။တတိယအပိုင်းအနေနဲ့ကတော့ကိုဗစ်ပြီးသွားတဲ့ကိုဗစ်အလွန်ကာလအတွက်ကိုကြိုတင်ပြီးတော့ပြင်ဆင်မှုလေးတွေကြောင်းလည်းတမီတင်ပြချင်ပါတယ်ရှင်။နောက်ဆုံးအပိုင်းအနေနဲ့ကတော့တို့ SME တွေကြုံတွေ့နေရတဲ့အခက်အခဲလေးတွေနဲ့အကြံပြုချက်လေးတွေတမီတင်ပြချင်ပါတယ်ရှင်။ဒီပထမဆုံးအပိုင်းအနေနဲ့ဒီတို့ဒီအကြံပြည့်တဘာဝဆလီစည်းသီးနဲ့မကြည်သီးဖြော်ရဆိုရင်ဒီဆလီစည်းသီးပေါ့နော်အညာဆလီစည်းသီးကိုအခြေခံပြီးတော့စည်းသီးနဲ့မကြည်သီးကိုအခြေခံပြီးတော့ဒီတဘာဝအတိုင်းပဲစိုးစင်းနဲ့ဓာတ်ရုပ်ပြရပစ္စည်းတွေမပါတဲ့ဒီမှာပါပဲနဲ့တဘာဝတိုင်းမှာထုတ်လုပ်ထားတာဖြစ်ပါရဲ့ရှင်။သူတို့ဒီစားတောက်ကုန်လုပ်ငန်းပေါ့သူတို့စက်ရုံရဲ့လုပ်ငန်းကအဓိကရည်ရွယ်ချက်ကတော့ဒီစားတောက်ကုန်တွေကိုကျန်းမာရေးနဲ့ညီညွတ်ပြီးတော့ခါကြအရေးသွေးကောင်းမွန်တဲ့စားတောက်ကုန်တွေကိုမြန်မာပြည်သူပြည်သားတွေကဈေးနှုန်းတက်တက်တာနဲ့နေရာဒေသမရွေလူမျိုးမရွေဝယ်ယူစားသုံးနိုင်ဖို့ကအဓိကရည်ရွယ်ချက်ဖြစ်ပါရဲ့ရှင်။နောက်တစ်ခုကတော့ဒီမြန်မာထွက်ကုန်တွေကိုနိုင်ငံတကာဈေးကွက်ကိုကုန်ကြမ်းအနေနဲ့မဟုတ်ဘဲနဲ့ဒီတန်ဖိုးမြှုပ်ထုတ်ကုန်အနေနဲ့နိုင်ငံတကာဈေးကွက်ကိုထိုးဖောက်ဖို့အတွက်လည်းရည်ရွယ်ပြီးစူးစမ်းနေတာဖြစ်ပါလိမ့်ရှင်။အဲ့ဒီအတွက်လည်းဒီအစိုးရဝန်ကြီးဌာနတွေဖြစ်တဲ့ဒီဟိုစက်မှုကြီးကျယ်တဲ့စစ်ဆေးရေးဦးစီးဌာန SME ရဲ့ကူညီပံ့ပိုးမှုတွေလည်းအများဆုံးရရှိခဲ့ပါလိမ့်ရှင်။အဲ့လိုပဲဒီစီးပွားကူတဲ့ဝန်ကြီးဌာနရဲ့ထောက်ပံ့တွေလည်းအများကြီးရရှိခဲ့ပါပဲ။ဒီအသေးစားစက်မှုလုပ်ငန်းဦးစီးဌာနနဲ့အခုဆိုရင်ဒီနိုင်ငံသားရေးဝန်ကြီးဌာနရဲ့အကူအညီတွေပါအများကြီးရရှိခဲ့ပါလိမ့်ရှင်။ဒီဝန်ကြီးဌာနအစိုးရဝန်ကြီးဌာနရဲ့အကူအညီနဲ့ပဲဒီထိုင်းနိုင်ငံ၊တရုတ်နိုင်ငံ၊အမေရိကန်နိုင်ငံ၊ VN နိုင်ငံ၊ပြီးတော့ဂျပန်၊ကိုရီးယားနိုင်ငံတွေမှာသွားပြီးတော့ဒီ trade way လည်းပြောင်းနိုင်မှု
သွားပြီးပြသနိုင်ခဲ့တယ်လို့ဒီ business machine training တွေလည်းတပီသွားပြီးတက်ရောက်ခွင့်ရရှိခဲ့ပါတယ်ရှင့်အဲ့တွေ့လည်းဒီအစိုးရဝန်ကြီးဌာနတွေကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင့်အဲ့လိုပဲဒီအစိုးရဝန်ကြီးဌာနတွေလိုပဲဒီတခြားနိုင်ငံသားနိုင်ငံသားအထောက်ပံ့နေဖြစ်တဲ့ဒီဒိမတ်နိုင်ငံအပီအဖွဲ့စည်းတို့နေသာလန်နိုင်ငံကပန်အဖွဲ့စည်းတို့ရဲ့အကူအညီလေးရရှိခဲ့ပါရှင့်အဲ့ဒီနိုင်ငံကအကူအညီနဲ့ပဲဒီနောက်ထပ်စပစ္စည်းတွေလည်းထပ်ပြီးတိုးချဲ့တက်ဆင်နိုင်ခဲ့တယ်လို့အစင်းမြင့်တဲ့ဒီပညာရေးနဲ့လည်းချက်တိုးပြီးထုတ်လုပ်နိုင်ခဲ့ပါတယ်ပြီးတော့ဒီစွမ်းအင်ချီတာတဲ့အနေနဲ့ဒီ solar system တွေကိုလည်းပြောင်းလဲပြီးတော့တက်ဆင်နိုင်ခဲ့ပါတယ်ရှင့်အဲ့လိုပဲအခုဆိုလို့ရှိရင်အဲ့ဒီဒီပြည်တွင်းပြည်ပရဲ့အကူအညီတွေအကုန်လုံးဒီနိုင်ငံရဲ့အထောက်အပံ့တွေအကူအညီနဲ့ပဲဒီလိုနိုင်ငံရဲ့ဈေးကွက်ကိုထိုးဖောက်ဖို့အတွက်လည်းအလုံးစင်းနေလည်းဖြစ်နေပါပြီအခုဆိုရင်ထိုင်းနိုင်ငံနဲ့အမေရိကန်နိုင်ငံကိုလည်းပစ္စည်းအစားပြီးတော့ဒီမိုကရေစီနိုင်ငံလေးဖြစ်ပါလေရှင်ဟုတ်ဒုတိယအနေနဲ့ကတော့တပည့်တို့ဒီကိုဗစ်ကာလမှာကြုံတွေ့ရတဲ့အခက်အခဲလေးကိုပြပြချင်ပါလေရှင်ဒီလိုဒီဖြော်ရည်ပေါ့နော်ဇီးတီးနဲ့မဇီးတီးတွေအကုန်လုံးကဒီအောက်တိုဘာလကနေပြီးတော့နှစ်စဉ်ပေါ့နော်အောက်တိုဘာလကနေဖေဖော်ဝါရီလကျောင်းလေးမှာကုန်ကျန်းတွေရန်ပေါ်ပါတယ်အဲ့အချိန်မှာပဲကုန်ကျန်းတွေဝယ်ယူတူလောင်ရတာဖြစ်ပါလေရှင်အဲ့ဒီမှာဒီနေว่าနိုင်ငံသားစီးကွက်ကိုဒီပြည်တွင်းပြည်ပစီးကွက်တွေက business plan တွေ marketing plan တွေပေးချာဆွဲပြီးတော့မှကုန်ကျန်းတွေကိုဝယ်ယူတူလောင်ရတာဖြစ်တဲ့အတွက်ဒီလုပ်ငန်းရဲ့လေပတ်ငွေတော်တော်များများဒီကုန်ကျန်းကိုယ်တော်ထဲမှာလည်းရောက်သွားပါတယ်ရှင်။အဲဒီလိုပဲဒီနွေရာသီမှာဒီဖြော်ရည်အရေးလိုက်ဖြစ်တဲ့အတွက်နွေရာသီမှာကုန်ကယ်ရေးစားသောစီးကွက်ထဲမှာပစ္စည်းပြက်လက်မှုမရှိစေဖို့အတွက်ကိုကုန်ကယ်ရေးစီကိုလည်းအကျိုးစနစ်နဲ့ပစ္စည်းတွေအများကြီးရောင်းချပေးတာအချိန်လည်းဖြစ်နေပါတယ်ရှင်။အဲ့လိုအဲ့ချင်းဖြစ်နေသူတို့ရဲ့ဒီစက်ရုံထဲမှာလည်းဒီနွေရာသီအတွက်ပစ္စည်းလုံလောက်မှုရှိစေဖို့အတွက်ကုန်ကြောတွေလည်းအများကြီးထုတ်ပြီးသားဖြစ်နေပါလေရှင်။အဲ့လိုမျိုးစက်ရုံရဲ့လေပတ်ငွေကြီးတော်တော်များများကကုန်ကျန်းမာရဲ့ကုန်တယ်စီမာရဲ့ကုန်ကြောထုတ်လုပ်ပြီးသားစီမာရဲ့ရောက်နေရဲ့အချိန်မှာပဲဒီကိုဗစ်ကဖြစ်သွားတဲ့အတွက်ဒီလုံရုပ်တရတော်တော်တော်လေးကိုစိတ်ထက်ကြောက်ပါတယ်။တော်တော်လေးဟိုစည်ရင်ငွေငွေလေပတ်ငွေဆိုတာစည်ရင်စရာထဲမှာပဲရှိရဲ့လက်ထက်မှာတော့ဟိုမရှိတော့တဲ့အနေအထားမျိုးပေါ့။အဲ့လိုအချိန်မှာဖြစ်သွားခဲ့တော့အစားပိုင်းတော့တော်တော်လေးကိုစိတ်ထက်ကြောက်သွားပါတယ်ရှင်။အဓိကကတော့ကိုပိုင်းပေါ့နော်ကိုပိုင်းတဲ့ဝန်ထမ်းတွေရဲ့စာဝတ်နေရေးပေါ့ဝန်ထမ်းတွေရဲ့စာဝတ်နေရေးတော့တော်တော်လေးကိုပူပန်ရပါတယ်ကိုပြိုလဲသွားမှာထက်အဓိကသူတို့ရဲ့အခက်အခဲအကျက်တွေဘယ်လိုဖြေရှင်းပေးရမလဲဆိုတာကတော့အဒီအိမ်ရတဲ့ညတွေတော်တော်ကြီးကိုရင်ဆိုင်ရပါတယ်သူတို့ခက်ခဲဖြေရှင်းပေးဖို့နည်းလမ်းတွေကိုလည်းနှီးမျိုးစုံနဲ့ကြိုးစားရပါတယ်အဲ့ချိန်မှာပဲအခု COVID-19 ချင်းငွေရရှိတာကိုပြီးခဲ့တဲ့ဘက်ထဲကတည်လိုက်ရတဲ့အတွက်လည်းဒီဝန်ထမ်းတွေရဲ့အရေးအတွက်ကိုတော်တော်လေးကိုစိတ်ရေးသွားရပါရှင့်အဲ့တော့လေအမေနေဒီအစိုးရအဖွဲ့တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ရှိပါတယ်ရှင်။နောက်တစ်ခုကဒီကိုဗစ်အခုစက်ရုံတွေဖြည့်လျှော့ပြီးတဲ့အချိန်ပေါ့ဖြည့်လျှော့ပြီးတဲ့အချိန်မှာလုပ်ငန်းတွေကိုပြန်ပြီးတော့လဲပတ်လာပါတယ်။လဲပတ်တယ်ဆိုပေမဲ့လည်းဒီပေးရန်ရှိတဲ့စည်းရင်းတွေနဲ့ရရန်ရှိတဲ့စည်းရင်းတွေကြောင့်လည်းမှာပဲလူကလည်းတော်တော်လေးဟိုခက်ခဲကြတယ်မှာရုန်းကန်နေရတဲ့အနေအထားမျိုးလည်းဖြစ်ပါတယ်ရှင်။ဖြစ်ပါလေအဲ့ချိန်မှာမဖြစ်မနေပေါ့နော်ဒီရောင်းသားတွေကလည်းအခုကိုဗစ်ဖြစ်နေတဲ့နောက်ပိုင်းပေါ့နော်ရောင်းသားတွေလည်းအရင်ကြီးထိုးကြလာခဲ့ပါတယ်ရောင်းသားထိုးကြလာတဲ့အချိန်မှာဒီစက်ရုံပုံမှန်လေးပတ်ဖို့အတွက်ကိုဝန်ထမ်းတွေရှော့ချရတာမဖြစ်မနေဝန်ထမ်းရှော့ချရတာလည်းရှိပါတယ်ရှင်အဲ့အတွက်လည်းအရင်ကြီးကိုစိတ်မကောင်းဖြစ်ရပါတယ်ရှော့ချလိုက်ရတဲ့ဝန်ထမ်းတွေတွေ့ပြီးတော့နောက်ထပ်တစ်ခုကအမြင့်ပေါ့နော်အဲ့အမြင့်ဆိုတာကိုဘလို့မှစဉ်းစားလို့မရပဲနဲ့အဓိကလုပ်ငန်းပုံမှန်လေပတ်ပုံပုံမှန်လေပတ်နေမှသာလေဒီဝန်ထမ်းတွေကိုဟိုဒီစာဝတ်နေရေးတော့ဖြည့်ရှင်းပေးနိုင်မှာဖြစ်တယ်တခါတလေအရှုံးလေရောဟိုအမျက်မရှိတဲ့အပြင်အရှုံးလေပါရင်ဆိုင်ရတဲ့အချိန်တွေရှိပါလေရှုံးနေပြီမဲ့သူတို့စာဝတ်နေရေးတစ်ပတ်တည်းလည်းဖြည့်ရှင်းပေးနိုင်တာဖြစ်တဲ့အတွက်စက်ရုံလည်းပုံမှန်တိုင်းနဲ့ဆက်ပြီးတော့လေပတ်နေလောက်ကန်နေတာဖြစ်ပါလေရှင်အဲနောက်တစ်ခုအနေနဲ့ကတော့ဒီသူတို့ကိုဗစ်အလွန်ကာလပေါ့အဲကိုဗစ်အလွန်ကာလအတွက်လည်းကြိုပြီးတော့မျှော်မှန်းပြီးတော့ပြင်ဆင်မှုတွေလည်းအခုလည်းရှိပြုလုပ်နေရပါတယ်ပြုလုပ်နေရတယ်ဆိုတော့အခုဒီကိုဗစ်ထဲဖြစ်တဲ့အချိန်မှာလူတိုင်းအားလုံးကလုပ်ငန်းရှင်တော်တော်များများဒီ plan A တစ်ခုတည်းပေါ်မှာပဲသွားကြတာများပါတယ်ရှင်အခုကိုဗစ်ဖြစ်လိုက်တဲ့အချိန်မှာနောက်ထပ် plan B plan C တွေထပ်ပြီးတော့ပြင်ဆင်တင်နေဆိုတာကိုသိလာရတာတော့ဒီအစိုးရကနေအကောင့်တစ်ခုလို့တမီသုံးသပ်မိပါတယ်ရှင်တို့ဒီစက်ရုံနေနဲ့လည်းဒီလက်ရှိထုတ်ကုန်တွေပေါ့နော်ဒီကိုဗစ်ဖြစ်လိုက်တဲ့အချိန်ထဲမှာလက်ရှိထုတ်ကုန်တွေကိုပို့ပြီးတော့ကောင်းအောင်ဟိုဘောနော်နီးပညာလေးနဲ့ဘလို့ပို့ပြီးတော့ modify ဖြစ်အောင်လုပ်အောင်မလဲဆိုတာလည်းပြင်ဆင်ချက်အများကြီးရပါတယ်။နောက်ထပ်အစ်စ်ထုံးမဲ့ product တွေ identity အတွက်လည်းအတုတေသနာတွေလည်းအများကြီးပြုလုပ်ချိန်နဲ့ရရှိလိုက်ပါတယ်။အဲ့လားတော့အစိုးရအကောင်ပါရှင်။ပြီးတော့နောက်ထပ်တစ်ခုကတော့ပုံမှန်တိုင်းရောင်းဝယ်နေတဲ့အနေအထားတစ်ခုကနေပြီးတော့ digital marketing system ကိုပြောင်းပြီးတော့အသုံးပြုပြီးရောင်းချနိုင်ခဲ့ပါတယ်ရှင်။အဲ့လားတွေကတော့ဒီ covid ကာလကျွန်တို့ရတဲ့အစိုးရအကောင့်တွေပါဖြစ်ပါလေရှင်တကယ်လို့ဒီကိုဗစ်အလွန်ကာလပြီးသွားတဲ့အချိန်မှာပိုပြီးကောင်းတဲ့နည်းပညာတွေနဲ့ပိုပြီးကောင်းတဲ့ product တွေကိုထုတ်လုပ်နိုင်ဖို့အတွက်ပိုပြင်ဆင်ချိန်အများကြီးရလိုက်ပါလေရှင်အခုလက်ရှိအထိလည်းဒီအများကြီးစူးစမ်းပြင်ဆင်နေသေးလေဖြစ်ပါလေရှင်
အဲ့ပြောထင်ထားလောက်အောင်ကြီးချင်မဆိုးဘဲနဲ့ဒီကိုဗစ်ကိုအချိန်မီချိန်ချုံနိုင်တာကိုလည်းသိရတဲ့တော့လည်းအရင်ကြီးလည်းဝန်သာမိပါလေအဲ့တော့ဒီအမေပါဝင်ဒီအစိုးရဖွဲ့နဲ့ပြည်သူတွေရဲ့အတက်ညီလက်ညီပူးပေါင်းပါဝင်မှုကြောင့်လာလေအများဆုံးထိချုံနိုင်တာဖြစ်တယ်လို့လည်းယုံကြည်မိပါတယ်ရှင်နောက်ထပ်တစ်ခုအနေနဲ့ကတော့တမလို့ဒီ SME လုပ်ငန်းတွေကြုံတွေ့နေရတဲ့အခက်အခဲတွေနဲ့အကြံပြုချက်လေးကိုတင်ပြချင်ပါတယ်ရှင်လက်ရှိအခု SME တွေမှာတော့SME တွေဆိုတာဒီစားတောက်ပုံထုတ်တဲ့လုပ်ငန်းတွေထက်စာရင်းပေါ့တခြားလုပ်ငန်းတွေမှာပို့ပြီးတော့ထိခိုက်မှုပုံများလိမ့်မယ်လို့ဟိုတုံ့ပြန်မိပါတယ်ရှင်ဒီလက်ရှိရှိနေတဲ့အနေအထားလေးနဲ့လည်းအားလုံးကအဆင်ပြေအောင်ရုန်းကန်နေရတာကိုလည်းတွေ့ကြသည့်နေရပါတယ်အဲဒီမှာအခုဘယ်လိုဖြစ်လဲဆိုတော့တချို့စက်ယုံတွေဆိုရင်ကိုဗစ်ကာလကဘလောက်ကြာမယ်ဆိုတော့မမှန်းနိုင်တဲ့အတွက်သူတို့စက်ယုံတွေကိုပေးလိုက်ရတယ်ပေးလိုက်ရတဲ့ဝန်ထမ်းတွေကကိုယ်နယ်တွေကိုပြန်သွားပြီးတော့အခုစက်ယုံပြန်ဖွင့်တဲ့အချိန်မှာတကယ်ပညာရှင်တွေကိုဟိုပြန်ပါမလာပဲနဲ့ဆုံးရှုံးလိုက်ရတာလေဟိုကြာတည်နေရပါတယ်ရှင်သူတို့ပညာရှင်တွေနေနေကြလေဒီစာဝန်တွေပြည်လဲဖို့အတွက်ဒီစိတ်ယုံပြန့်ဖွင့်တဲ့အချိန်မဆောင်တော့ဘဲနဲ့အဆင်ပြေတဲ့အလုပ်ကိုဝင်လုပ်ပြီးသားဖြစ်နေတဲ့အတွက်တကယ်စိတ်ယုံပြန့်ဖွင့်တဲ့အချိန်မှာပြန်မလာနိုင်တာမျိုးအားအရာတွေကိုလည်းကြားသိရပါတယ်ရှင်။နောက်ထပ်တစ်ခုကတော့ဒီကိုဗစ်ချင်းငွေပေါ့နော်။ကိုဗစ်ချင်းငွေရဲ့တက်တန်းတစ်နှစ်ပဲဖြစ်နေတော့တချို့ဒီ SME လုပ်ငန်းရှင်တွေကတက်တဲ့အရန်တူလေပေါ့နော်။အရန်တူတော့သူတို့လျှောက်ပါလားဆိုတော့မလျှောက်ရဲဘူးလုပ်ငန်းကဘယ်ချိန်ကျမှပုံမှန်တိုင်းပြန်လဲပတ်မယ်မသိဘူးပေါ့တကယ်လို့ဒါမလဲပတ်နိုင်ခဲ့လို့ရှိရင်ဒီချင်းငွေကပြန်မဆက်နိုင်ခင်ပိုပြီးပြိုလဲတော့မှကြောက်ပြီးတော့ကိုဗစ်ချင်းငွေကိုလည်းသူဟိုချင်းစမရဲနဲ့ဟိုလျှောက်ချင်မရဲနဲ့မလျှောက်ဖြစ်ခဲ့တဲ့လုပ်ငန်းတွေအများကြီးလေသူကြားသိနေရပါတယ်ရှင်နောက်ထပ်တစ်ခုကတော့ဒီဟို Jaica 2 step လုံးချင်းငွေပေါ့အခု 5.5 နဲ့ 8% နဲ့ဒီ Jaica 2 step လုံးချင်းငွေကိုဒီဘဏ်တွေကနေတစ်စီချင်းနေဟိုပေးနေတယ်ဆိုတော့လည်းကြားရတာလည်းဝမ်းသာမိပါတယ်ဒါပေမဲ့အဲ့2 step လုံးချင်းငွေကဒီဘဏ်တွေကသတ်မှတ်ထားတဲ့ criteria တွေလည်းအများများတယ်ပြီးတော့ collateral လည်းတောင်းတယ်ပေါ့နော်တကယ် SME လုပ်ငန်းလုပ်နေတဲ့လုပ်ငန်းရှင်အသေးလေးတွေမှာကြတော့ဘလို့မဟုတ်ဘူးအဲ့ဒီ2 step လုံးကိုညှော်မှန်းလို့မရတဲ့အနေအထားမျိုးဖြစ်နေပါတယ်ဟိုကတကယ်ချင်းကိုရလိုက်တဲ့လုပ်ငန်းတွေဆိုတာတကယ်ကိုခိုင်ခိုင်မာမာလုပ်ငန်းခိုင်ခိုင်မာမာရှိနေတဲ့လုပ်ငန်းကြီးတွေပဲရပြီးတော့တကယ်လုပ်ငန်းသေးလေးတွေမှာကျတော့ဟိုမျောမှန်းလို့မရတဲ့အနေအထားမျိုးလဲကြုံတွေ့နေရပါတယ်ရှင်အဲ့ဒီမှာနောက်တစ်ခုကဒီသူက CGI ချင်းငွေ CGI နဲ့ပေါင်းပြီးတော့ဟိုကိုလက်ထရပြစရာမလိုဘဲနဲ့ချိလို့ရတယ်လို့ပြောပါတယ်ဒါပေမဲ့အဲ့ဒီ CGI ချင်းငွေလဲ300အများဆုံးဖြစ်နေတဲ့အတွက်ဒီလုပ်ငန်းလက်ပတ်ဖို့ဆိုတာ300ဆိုတဲ့ပမာဏနဲ့ဘလို့မအစင်မပြေနိုင်တဲ့အတွက်သူတို့ရှောက်ချင်မှရဲနဲ့ရှောက်လို့မရပဲဖြစ်နေတဲ့လုပ်ငန်းတွေတော်တော်များများကြီးကိုကြုံတွေ့ရပါတယ်ဒီ SME တွေအများဆုံးကတော့နေမှာဒီဟိုချို့ကြီးဆိုလက်ဖက်လုပ်ငန်းတွေလည်းရှိရဲအဲလုပ်ငန်းတွေတော်တော်များများမှာတော့သူတို့သတ်မှတ်ထားတဲ့ဟိုဟာ grant တွေပေါ့နော်အိမ် grant တွေတမျိုးမပြနိုင်တာလေးအဲ့အတွက် SME ချင်းငွေဟိုရှောက်လို့မရပဲအခက်အခဲဖြစ်နေတဲ့လုပ်ငန်းရှင်တွေတော်တော်များများကြီးကြားသိနေရပါတယ်ရှင်နောက်ထပ်တစ်ခုကတော့ FD တွေပေါ့အဲ့ဒီကခုနကမတော်ဝင်တင်ပြောသွားတယ်လို့ပါပဲဒီ FD လျှောက်တဲ့ဟိုလုံးဝတော်များများတော့ကိုကိုကအင်းညီရှိရမယ်ပေါ့နော်အစာအုပ်ခိုင်ခိုင်ပါမှရှိရမယ်ပေါ့နော်အဲ့တော့လုပ်ငန်းလေပတ်ငွေလိုမှာပဲသူကကြိုးစားရုန်းကန်နေရတဲ့အတွက်ဖြစ်တဲ့အတွက်ပေါ့နော်အချို့ကညီငားနဲ့လောက်ရတာရှိပါတယ်ရှိကိုပိုင်းမြေမရှိတဲ့အတွက်အပြီးတော့အစာအုပ်ခိုင်ခိုင်ပါမှစောက်ဖို့အတွက်ဟိုချင်းငွေအစင်မပြေတာရှိပါတယ်ရှိအဲ့ဒီအချိန်မှာသူက FD လျှောက်လို့မရ FD လျှောက်လို့မရတဲ့အတွက်လည်းဒီဆိုင်တွေချို့ဆိုင်တွေမှာတင်ဖို့အတွက်ကိုအခက်အခဲတွေဖြစ်နေရာတွေလည်းအများကြီးချသိရပါလိမ့်ရှင်အဲဒီစာလေးကိုလည်းတမျိုးဖြစ်ဟိုအစိုးရအဖွဲ့အနေနဲ့ထည့်သွင်းစဉ်းစားပြုဖို့ပြောလည်းမိတ္တရခင်ကျမလေးရှင်နောက်ထပ်တစ်ခုကတမျိုး SME တွေမှာအများဆုံးလိုအပ်နေတာဒီငွေကြေးအပြင်နောက်ထပ်တစ်ခုကနီးပညာတို့ဒီမြန်မာထုတ်ကုန်တွေကိုနိုင်ငံတကာဈေးကွက်ကိုထိုးပေါက်နိုင်ဖို့ဆိုလို့ရှိရင်ဒီနီးပညာပိုင်းဆိုင်ရာဒီနီးပညာပိုင်းဆိုင်ရာကိုလက်အခုထပ်ပို့ပြီးတိုးမြင့်ပေးမှသာလျှင်တိုးမြင့်ထုတ်လုပ်နိုင်မှသာလျှင်နိုင်ငံတကာဈေးကွက်ကိုထိုးပေါက်ဝင်ရောက်နိုင်မှာဖြစ်တဲ့အတွက်ဒီအစိုးရအဖွဲ့အနေနဲ့အမေရိကဖွဲ့အစိုးရအဖွဲ့အနေနဲ့တို့ဒီ SME ရဲ့နီးပညာထုတ်လုပ်တဲ့လူတွေရဲ့နီးပညာတိုးတက်မှုအတွက်လည်းအများကြီးထောက်ပံ့ကူညီပေးဖို့အတွက်လည်းတို့ဒီနေရာနဲ့မြစ်တင်ရက်ခိုင်မြစ်တာရက်ခိုင်ချင်ပါတယ်ရှင်။အဲနောက်ထပ်တစ်ခုကဒီနိုင်ငံတကာဈေးကွက်ကိုထိုးပေါက်ဖို့မဟုတ်ခဲနဲ့ဒီပြည်တွင်းဈေးကွက်မှာရောင်းချဖို့ဆိုရင်တောင်းမှာပဲဒီအစမ်းအမီတော်တော်များများကမြန်မာပြည်သူပြည်သားတွေကဒီမြန်မာပစ္စည်းတွေတုံးချင်နေပေါ့နော်ဒါပေမဲ့တုံးချင်ပြီးဈေးကွက်အနေထားမှာဆိုလို့ရှိရင်ဒီပြည်တွင်းဈေးကွက်ကနေဝင်လာတဲ့ဥမာအနည်းဆုံးထိုင်းလို့တရုတ်တို့ကဝင်လာတဲ့ပစ္စည်းတွေနဲ့ရှင်လို့ရှိရင်ဈေးနှုန်းပိုင်းရမှာရောပြီးတော့နည်းပညာပိုင်းရမှာရောအားနည်းတဲ့အတွက်ဒီဈေးကွက်ဝေစုမှာဒီနိုင်ငံကဝင်လာတဲ့ product တွေကိုရှင်ပြိုင်ပြီးတော့ရောင်းချနိုင်ဖို့အတွက်အခက်အခဲအများကြီးကြုံတွေ့နေတာကိုလည်းကြားသိရပါတယ်ဘီအဲ့မှာပြောလို့ရအောင်ဈေးနှုန်းကိုပြောတာလားအရေးအသွေးကိုပြောတာလားနှစ်ခုလုံးပါရှင်ဟ
ဟုတ်အဲ့တော့ဒီပညာပိုင်းညီမ SME တော်တော်များများဒီပညာပိုင်းအားနည်းတဲ့အတွက်ဒီနိုင်ငံခြားဝင်လာတဲ့ဒီပညာပို့ပြီးတိုးမြှင့်တဲ့ဒီပညာတွေကိုရှင်ပြန်ပြီးတော့ရောင်းချနိုင်ဖို့အတွက်လည်းအခက်အခဲရှိပါတယ်။အဲ့ဒီလိုပဲဈေးနှုန်းပိုင်းဆိုင်ရာမှာဆိုလို့ရှိရင်တို့ဒီမြန်မာ SME တွေမှာကျတော့ဒီငွေဈေးပိုင်းဆိုင်ရာအခက်အခဲတွေပြီးတော့နောက်တစ်ခုကဟိုဒီကြွန့်ကျင်လုပ်တာရှားပါးတာတွေအဲ့ဒီပြဿနာတွေနဲ့ရင်ဆိုင်နေရတာဖြစ်တဲ့အတွက်ဆိုဒီဟိုနိုင်ငံခြားနေဝင်လာတဲ့ပစ္စည်းတွေနဲ့ဈေးနှုန်းချင်းရှင်ရောင်းလိုက်တဲ့အခါမှာဆိုရင်အနေနဲ့ရှင်ပြန်ရောင်းတဲ့အခါမှာအခက်အခဲလေးတွေရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်ရှင်။အခုသမီးရဲ့လက်ရှိကိုယ်တွေးမှာဆိုရင်သမီးဆိုတဘာဝအဆင့်နဲ့ပဲထုတ်ထားတာဒီ chemical မပါဘဲနဲ့ဒီတဘာဝဆယ်လီစီးသီးနဲ့မကြည့်သေးဖြော်ရင်အဲ့ဒါကိုထုတ်ထားဒါပေမဲ့တချို့အခုတချို့ရေဆိုင်နေမှာသွားဆက်လိုက်တယ်ဟာထိုင်းအောင်ဝင်လာတဲ့ကိုယ်တော်ပဲဈေးပဲရှိတာနော်နော်မြန်မာပစ္စည်းကဘာလို့ဈေးမြင့်တာလဲဈေးမြင့်တာလဲပေါ့နော်အဲ့ဒီထက်ဈေးနေနေဆိုရင်တို့စဉ်းစားပြီးမယ်ဆိုတာမျိုးပေါ့နော်အမှန်တကယ်ဆိုကိုကတဘာဝအဆင့်နဲ့ပဲထုတ်ထားတာအဲ့ဒါကိုတို့နားလည်အောင်တခြားရှင်းပြရပါလိမ့်ရှင်အဲ့လိုမျိုးပေါ့လက်ခံတဲ့ဆိုင်နေလဲရှိတယ်လို့တချို့တွေကလက်မခံတဲ့ဆိုင်နေပြန်လှည့်ပြန်လာတာမျိုးတွေလည်းအများကြီးကြုံတွေ့ခဲ့ရတယ်လေရှိပါတယ်ရှင်အားကြောင့်မို့လို့တို့ဒီပညာပိုင်းဆိုင်ရာအနေနဲ့ရောတကယ်ဒီလိုအစိုးရအဖွဲ့အနေနဲ့အမေတို့အစိုးရအဖွဲ့အနေနဲ့တို့တို့ဒီ SME ကိုအများကြီးထောက်ပံ့ပေးဖို့အတွက်လည်းမေတ္တာရပ်ခံကြပါတယ်ရှင် SME ကိုသာဒီနေရာနေသမီးသိတာလေးကိုလည်းတင်ပြခွင့်ရတဲ့အတွက်လည်းကျေးဇူးအများကြီးတင်ရှိပါတယ်ရှင်သမီးတို့ညောပြောတာတွေကတော်တော်တော့စဉ်တူရိုးများရှိပါတယ်ဘာလို့ဆက်လက်ဆွနေနေတာ ው ဒီကုန်ထုတ်တဲ့ကုန်ထုတ်တဲ့သူတွေနဲ့နောက်ပြီးဒီကုမ္ပဏီကိုဖြန့်ပြူတဲ့သူတွေနဲ့ဆိုရင်နှစ်ခုစုံနှစ်နှစ်ဒီနှစ်ပိုင်းကြားထဲမှာတော့ဆက်သွင်းမှုကအင်တာမဒါခိုင်မာပါတယ်လို့ဒီလိုပဲယူဆပါတယ်အဲ့တော့ SME တွေအကြောင်းကိုနှစ်ယောက်စလုံးကလည်းပြောသွားတယ်ချင်းငွေကိစ္စပေါ့နော်ချင်းငွေကိစ္စနည်းပညာကိစ္စအဲ့တော့ခုက FDA ကိစ္စအဲ့တော့တော်တော်လေးတူနေတာတွေရှိတယ် FDA ကိစ္စစောစောကနေပြောသူတွေပြန်ကြည့်ပေးပါမယ်တချို့ဟာလူထုံးလုံးကြီးတွေပို့ဖြုတ်ထွေးတာတော့နောက်ဒီလိုမြင်နေရတော့အပိုင်ဆိုင်ဆောက်ဦးပိုင်ဆိုင်မှုတွေအဲ့ဒါတွေကနည်းနည်းပြန်ပြီးတော့စဉ်းစားပေးပါမယ်ဒါပေမဲ့ပစ္စည်းတွေအရေအတွေးကြတော့မျိုးရနိုင်ငံတကာနဲ့အောင်လို့လုပ်ပါမယ်။ဥက္ကဋ္ဌပြောတာမှာဟိုကိုယ့်ရဲ့တတ်နေဈေးဖြော်ရေးတို့မကြီးဖြော်ရေးတို့ကပို့ပြီးတော့ဈေးကြည့်တယ်၊ပြင်ပလာတယ်ဈေးကြည့်တယ်ဆိုပြီးတော့တချို့ကမကြိုက်ကြဘူးပေါ့။ဒါပေမဲ့ဒါကလည်းပညာပေးပဲ။နည်းပညာတင်မဟုတ်ဘူး၊ကျန်းမာရေးပညာ။ဘာဖြစ်လို့လဲဆိုတော့နည်းပညာနဲ့ပို့ပြီးတော့ဟိုကောင်းကောင်းထုတ်ထားတာတော့ဟုတ်တယ်။ဒါပေမဲ့နည်းပညာကောင်းပေမဲ့လည်းတချို့သဘာဝပို့ပြီးတော့သဘာဝနဲ့နီးစပ်ပြီးတော့ပို့ပြီးတော့ကျန်းမာရေးအတွက်ကောင်းတဲ့ပစ္စည်းတွေကတော့ဈေးပို့ပြီးတော့ကြီးတတ်တယ်။နိုင်ငံတကာမှာဒီလိုပဲအခြားနိုင်ငံတွေမှာဥပမာဆိုလို့ရှိရင်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေမှာ organic အစားအစာတွေဈေးပိုကြီးတာပဲ organic မဟုတ်တဲ့ဟာတွေဈေးကြီးတယ်ဒါပေမဲ့သူတို့ကတော့နိုင်ငံတွေကဖွံ့ဖြိုးတိုးတက်တဲ့ချမ်းသာတယ်လေဆိုတော့အဲ့ဒီဘက်ကိုပို့ပြီးပေးရပါစီဆိုပြီးတော့ဝယ်တဲ့လူတွေကများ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 လာတယ်အခုမေရိုးနိုင်ငံကျတော့ဈေးကိုလည်းကြီးရသေးတယ်ဈေးသွေးသွားတဲ့အင်ရှင်မအကျမ်းမရေးကြီးပဲကြီးလို့မဖြစ်ဘူးဒီတတ်နိုင်တာမတတ်နိုင်တာကိုလည်းကြီးရတဲ့အခြေအနေရှိတဲ့အခါကျတော့ဒီလိုတန်တန်ပြပြန်ကျမ်းမာရေးအတွက်ကောင်းတဲ့ပစ္စည်းတွေကရောင်းရတော့နည်းနည်းခက်မှာပေါ့အဲ့တော့အဲ့ဒီဟာနှစ်ခုကတော့ချိန်ဆမယ်နည်းပညာနဲ့ပို့ပြီးတော့ဈေးသက်သက်သာသာနဲ့ထုတ်လုပ်နိုင်အောင်လို့ကူညီတာတက္ကသပေါ့နော်အဲ့ဒါလေးမျိုးစူးစမ်းပါမယ်အဲ့ဒါဦးအောင်သူတို့လည်းပတ်သက်ထားမှာဖြစ်ပါတယ်ဒါပေမဲ့တစ်ဖက်ကတော့ဒီအဆင့်တပဟိုကျမ်းမာရေးအတွက်အဆင့်မြင့်တဲ့ပစ္စည်းတွေထုတ်လို့ရင်အဲ့ဒါကတော့ဟိုအမြဲပဲဟိုလွယ်လွယ်ထုတ်ထားတဲ့တော့ကြည့်ကြည့်ပါလေအဲ့ဒီဟာတွေကိုတတ်နိုင်အောင်လို့အမေတို့ပြည်သူတွေတတ်နိုင်အောင်လို့နိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်ရမှာပေါ့အဲ့ဒါအခုပြောသွားတဲ့အချိန်မှာဆိုလို့ရှိရင်ချင်းငွေတွေကိစ္စချင်းငွေတွေကိစ္စကတော့မေတို့တိကျပြန်ကြည့်ပေးပါမယ်အားလုံးအတွက်ပေါ့နော်တကယ်လိုအပ်တဲ့လူတွေရနိုင်အောင်လို့ဘယ်လိုလုပ်ပေးမလဲဟိုနိုင်ငံလေးတတ်နိုင်အောင်မယ်လေစီမံဘဏ္ဍာအမေပြောသူစီမံဘဏ္ဍာရဲ့တာဝန်ကိုကနည်းနည်းကစီနေရမယ်တာဝန်ဒါမှလိုအပ်တဲ့အခါကျရင်နိုင်ငံအတွက်တူလောင်ထားတာရှိအောင်လို့ဟိုတုံးတဲ့အခါမှာအကျိုးရှိအောင်တုံးရမယ်လွယ်လွယ်နဲ့သုံးလို့မဖြစ်ဘူးစီစေးရတယ်အဆင့်တွေတတ်မှတ်ထားရတယ်လွယ်လွယ်နဲ့ပေးလိုက်လို့ရှိလို့ရှင်နောက်ဒီဟာတွေအမေသဘောကျတာဒီတချို့တွေကပြန်မပေးနိုင်မှဆိုလို့အဲ့ဒါကိုစိုးရင်ပြီးတော့မယူဘူးဆိုတာအဲ့ဒါကောင်းတဲ့စိတ်ဓာတ်လို့ထင်တယ်ကောင်းတဲ့စိတ်ဓာတ်လို့ထင်တယ်ဆိုတာဒါတာဝန်သိတဲ့စိတ်ပေါ့နော်ဒါချီးလို့ရှိလို့ရှင်ပြန်ပေးရမယ်ဆိုတဲ့အမြင်ရှိတာဟုတ်တော့ဒါကတော့ဟိုဒါတော်အားရစရာကောင်းတဲ့စိတ်နေစိတ်ထားပဲဒါယူလိုက်မယ်ပြန်မပေးနိုင်ဘူးမပေးနိုင်ဘူးပေါ့ဆိုတော့စိတ်မဟုတ်ဘူးပေါ့နော်အဲ့ဒါတာဝန်မဲ့လေပေါ်ပေါ်ဆဆနဲ့လေးလေးနက်နက်နဲ့ကိုရဲ့လုပ်ငန်းပေါ်မှာလေကိုဟိုတည်တည်ချာချာမစဉ်းစားဘူးဆိုတော့ရှိတယ်ဒီတော့ဒီလိုတစ်နှစ်တည်းတစ်နှစ်အတွက်ဆိုတာဒါသူတို့အတွက်စဉ်းစားစရာဖြစ်တယ်ဆိုတော့ဒါပြန်ကြည့်ပေးပါမယ်ဘယ်လိုလို့ဒီလိုအပ်တဲ့သူတွေလည်းရအောင်လို့ဒါပေမဲ့
အမခံချက်လည်းအတိုင်းတာတူတူရှိအောင်လို့ပေါ့နော်သူတို့လည်းပြန်ပေးနိုင်အောင်လို့ဘယ်လိုလုပ်ရမလဲနိုင်ငံတော်ကလည်းဘယ်လိုနည်းနဲ့ချီးတဲ့လူတွေပြန်ပေးနိုင်အောင်လို့ကူညီရမလဲဆိုတာအဲ့ဒါကိုလည်းစဉ်းစားပေးပါမယ်ဟိုဘက်ဒီဘက်ပူးပေါင်းဆောင်ရွက်မှာဖြစ်မှာဒီခေတ်ကအရင်တစ်ချိန်ခါတုန်းကဆိုလို့ရှိရင်အဒီနိုင်ငံတနိုင်ငံမှာဆိုလို့ရှိရင်ဟိုစားအလွှာပေါင်းအချင်းချင်းမတည့်တာတို့တနေရာနဲ့တနေရာမတည့်တာတို့အဲ့ဒါတွေသိများတယ်ဒါပေမဲ့အခုခေတ်မှာဆိုလို့ရှိရင်အလုံးပူးပေါင်းဆောင်ရွက်မှာတိုးတက်မှုရှိမယ်ဆိုတာအများကတော့သိလာပြီအဲ့ဒီတော့ဟိုအစိုးရနဲ့လုပ်ငန်းရှင်တွေဆိုတာစီးပွားရေးလုပ်ငန်းရှင်တွေဆိုတာရန်သူတွေမဟုတ်ဘူးဒါပူးတွဲပြီးတော့လုပ်ရမယ်လူတွေဟိုအစိုးရကလည်းနိုင်ငံကိုတိုးတက်စေချင်တယ်ဖွံ့ဖြိုးစေချင်တယ်စီးပွားရေးလုပ်ငန်းရှင်တွေကလည်းနိုင်ငံကိုတိုးတက်အောင်ဖွံ့ဖြိုးအောင်လုပ်ပေးနိုင်တဲ့အခွင့်အလမ်းတွေအများကြီးရှိတယ်အဲ့အဲ့ဒီစီးပွားရေးတိုးတက်မှာနိုင်ငံကတိုးတက်နိုင်မှာလीအဲ့တော့ကြောင့်မလို့တူတူလုပ်ဖို့တော့ပြီးတော့တရားဥပဒေကိုကူညီဖို့ဟာအင်တာမအရေးကြီးပါတယ်အဲ့တော့ဒီမှာဟိုဦးအောင်သူကဒီဘက်ကဒေါ်ဝင်းတင်းနဲ့ဒေါ်သက်စုထွေတို့ပြောသွားတာတွေကိုနားထောင်ပြီးတော့အဲ့ဒီ SME တွေနဲ့ပတ်သက်လို့ပေါ့နော်အခုဟိုအကုန်မှုတွေများလာတာနဲ့ပတ်သက်လို့နည်းနည်းချိန်ကတော့ရှိတော့မယ်တုတ်ကလေးတွေနဲ့မှာဘာများပြောချင်ပါလဲ SME တွေကိုဘယ်လိုဆိုနိုင်ငံလောကနေပို့ပြီးတော့ကူညီနိုင်မလဲဆိုတာအဲကျွန်တော်အနေနဲ့တော့ SME Computer Day Committee ရဲ့ Agency ရဲ့ဥက္ကဋ္ဌဖြစ်တဲ့တကြောင်လို့ကျွန်တော် SME လုပ်ငန်းတွေမှာဖဲတဲ့ဝင်ကိုလုတ်ကန်ခဲ့ပါတယ်အဲ့လိုလုတ်ကန်ခဲ့တဲ့ခါမှာ COVID မဖြစ်ခင်တုန်းကတော့ကျွန်တော် SME လုပ်ငန်းတွေဟာဒီကုန်စည်ပြပွဲတွေပြန်ပွဲတွေမှာဝင်ပြန်နေကြတယ်အဲ့တော့သူတို့မှာကြော်ညာဖို့အခက်အခဲရှိတယ်အဲ့လိုကုန်စည်ပြပွဲပြန်ပွဲတွေမှာဝင်ပြန်ရင်းနဲ့သူတို့ရဲ့ဈေးကွက်ကိုထိုးပေါက်သွားနိုင်တာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ SME တွေကိုတွန်းအားပေးဖို့အတွက်ဆိုရင်ဒါကျွန်တော်တို့နီးလန်းတစ်ခုတော့ကိုဗစ်လုံမှာတော့ရှာအမိသဘောရှိပါတယ်အဲ့ဒါကတော့ကျွန်တော် online ကနေပြီးတော့မှပေါ်ညာတဲ့နီးလန်းတွေကိုကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ e-commerce တွေဖွံ့ဖြိုးတိုးတက်ဖို့အတွက်ကျွန်တော်တို့အနေနဲ့ဆောင်ရွက်နေပါတယ် e-commerce လုပ်ငန်းတွေမှတ်ပုံတင်ရေး e-commerce ရဲ့ guideline ထပ်ပေါ်ရေးတွေကိုကျွန်တော်တို့အနေနဲ့ဆောင်ရွက်နေပါတယ်အဲ့လိုဆောင်ရွက်တဲ့နေရာမှာ e-commerce လုပ်ငန်းတွေကလည်းဒါပါဝင်လာတဲ့ပြရပါဒီမှာမြန်မာ shop doc ဆိုလို့ရှိရင်သူရဲ့ website မှာဒီဒီ SME လုပ်ငန်းတွေဝင်ရောက်အခမဲ့ဝင်ရောက်ကြော်ညာရုံးချခွင့်ရှိပါတယ်အဲ့တော့ဒီလိုပူပေါင်းဆောင်ရွက်မှုတွေကိုကျွန်တော်တို့ဆောင်ရွက်ပေးဖို့ဖြစ်ပါတယ်နောက်တစ်ချက်ကတော့ခုနလက်လီလက်ကားရောင်းဝယ်သူတွေနဲ့ SME တွေရဲ့ချိတ်ဆက်မှုဖြစ်ပါတယ်အဲ့တော့လက်လီလက်ကားရောင်းဝယ်သူတွေနဲ့ဒီ SME တွေရဲ့ချိတ်ဆက်မှုမှာအဓိကကျွန်တော်တို့ပြဿနာတွေ့ရတာတော့ကျွန်တော်တို့ FTA ကိစ္စပါတယ်အဲ့တော့ဒီလက်ကားရောင်းတဲ့လူတွေလက်လီရောင်းတဲ့လူတွေဟာ FTA အမှတ်သားမပါဘူးဆိုလို့ရှိရင်သူတို့ရဲ့ဈေးကွက်မှာမတင်ပြီးတော့မရောင်းတာတွေ့ရပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီ FTA ဒီအမှတ်သားပေါ့နော် FTA ဒီမှာသူလက်မှတ်ရရှိဖို့အတွက်ကအရန်ကိုအရေးကြီးပါတယ်ဒါကို FTA အနေနဲ့လည်းဒီကျွန်တော်တို့ဒီကျန်းမာရေးလုပ်ငန်းတစ်ခုတည်းမကပဲနဲ့ဒါစီးပွားရေးစံနဲ့ကျန်းမာရေးလုပ်ငန်းတစ်ခုဖြစ်ပေါ့နော်ဆောင်ရွက်ပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော် SME လုပ်ငန်းတွေဖွံ့ဖြိုးတိုးတက်မှုအတွက်ကိုအများကြီးပဲအထောက်အကူပြုမယ်ကျွန်တော်တင်ပြအဲ့တော့ကျမတို့ကကျန်းမာရေးဝန်ကြီးဌာနနဲ့စီကူးနဲ့ညှိပြီးတော့လုပ်ပေးရမှာပေါ့နော်အဲ့တော့အားလုံးညီဝင်ပြီးတော့ဆွေးနွေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုဆိုလို့ရှိရင်ဒီနေ့မှဆိုလို့ရှိရင်ထုတ်လုပ်တဲ့ဘက်ကနောက်ပြီးတော့ဖြန့်ဖြူးတဲ့ဘက်ကဟောစီကူးပေါ့နော်စီကူးဝန်ကြီးဌာနနိုင်ငံတော်ရဲ့ကန္တဟုတ်တော့တုံးပဲအုံးအုံးဖြစ်ပေါ့ဒါပေမဲ့အားလုံးကျမတို့လုပ်နေတာဘာတက်လဲဆိုပြည်သူတွေအတွက်အဲ့ဒါစားသုံးသူတွေအတွက်ပေါ့အဲ့တော့ဒါကျမတို့တူတူပူးပေါင်းဆောင်ရွက်ခြင်းအဖြစ်ကျမတို့နိုင်ငံဟာကိုဗစ်ချိန်ကာလဟိုကြော်လွှားရုံတွေမကဘူးဒီချိန်ကာလရဲ့အတွေ့အကြုံတွေကြောင့်မလို့ကိုဗစ်လွန်ကာလမှာလည်းပိုပြီးဖွံ့ဖြိုးတိုးတက်နိုင်မယ်လို့ကျမလည်းပြောမှပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ